Să le cimăm au, cimăm au. Amen, amen, amen. Hallelujah. Acest somn nou tăi ne-a durugat. Hallelujah, de cău cimă iau. Tine tău. Hallelujah. Amen, cimă cim gombiu ce lung som piacin. Cantai ba se, Jezu tine. Cantai ne babi. Cimă cim sura. Pero ma, mă lung la u. Acu ce nu linga bău ne, cimă ne. ထောင်တောင်းနဲ့ချီးမွမ်းလဲမလုံလောက်သေးဘူးချီးမွမ်းခြင်းဆိုတာကျွန်တော်ရဲ့အသက်တာဖြစ်တယ်အာမင်ဘာကြောင့်လဲသူဟာအမြဲတမ်းချီးမွမ်းခံထိုင်တဲ့ဘုရားခင်ဖြစ်တယ်ကျွန်တော်ရဲ့ချီးမွမ်းခြင်းကိုလည်းအရင်နှစ်သက်တဲ့ဘုရားခင်ဖြစ်တယ်ဆိုတော့ဘုရားကြောင့်မဖြစ်စေအိမ်ပြန်သွားရင်လဲအလုတ်သွားရင်လဲဆက်လက်ချီးမွမ်းပါအာမင်တို့ဘုရားခင်ကတင်းရဲ့အသက်တာကိုဆက်လက်အထူးလမ်းမြောက်ကော
ာဒီလိုချိန်မြောက်ခဏခဏရတာမဟုတ်ဘူးဆိုတော့ဒါတော့စိုးရိမ်တာပေါ့လေဒါပေမဲ့ဘုရားသခင်ကတော့အမြဲတမ်းထိုက်တန်ပါတယ်အာမင်အကောင်းဆုံးကျွန်တော်တို့ကြံစီပေးတဲ့ဘုရားခင်ဖြစ်ပါတယ်ခဏနေကြလဲဆက်ချင်းမလဲနော်အချိန်တော့ရှိအောင်မယုံကြည်တယ်ဆိုတော့ဒီနေ့နှုတ်ကပတ်တော်ဝင်ငါဖို့အတွက်အခွင့်ပေးတဲ့ဖခင်ရဲ့ကျေးဇူးတော်ချီးမွမ်းတယ်ခွင့်ခါပေးတဲ့ဆရာမဘူကိုင်နဲ့သူမရှိတဲ့ဆရာမတွေအတင်းတော်ကိုလည်းအရင်ကျေးဇူးတင်တယ်ဒီနေ့ထဲမှာလည်းကျွန်တော်တို့မြန်မာချင်းပထမဆုံးရတာဖြစ်မဲ့ထင်းတယ်ဆိုတော့ကျွန်တော်တို့အရင်တန်ဖိုးရှိတဲ့အချိန်ဖြစ်တဲ့အတွက်အရောက်စီတိုင်းကိုကျေးဇူးတင်တယ်ဖခင်အရောက်စီတိုင်းအထူးကောင်းချီးပေးပါစေအသက်တပံစကားပြောပါစေအာမင်ခုတလောမှာဖခင်ကကျွန်တော်အသက်တာမှာထည့်ပေးတဲ့နှုတ်ကပတ်တော်ပြောတဲ့စကားအားလည်းတချို့ဝင်ငါပေးခြင်းနဲ့ဆိုတော့ကျွန်တော်အသက်တာမှာဘဝရဲ့မေခွန်းတွေမေးတတ်တဲ့အခြေအနေတွေရှိတယ်အသက်ရှင်ခြင်းရဲ့ရည်ရွယ်ချက်အတိတ်ဘယ်ကဘာလဲတခါတည်းကပြဿနာကြုံတဲ့အချိန်မှာအစင်မပြေတဲ့အချိန်မှာကျွန်တော်တို့မေးတတ်ကြတယ်ဒီနေ့အဖြေပေးတဲ့ဘုရားခင်ရှိတယ်အာမင်အဖြေပေးတဲ့ဘုရားခင်ရှိတယ်ဆိုတော့အများဆုံးအပြင်ကျွန်တော်မြန်မာပြည်မှာမွေးကြမယ်ထင်တယ်နော်။ဘာကြောင့်မြန်မာပြည်မှာမွေးတယ်လဲ။ဘာကြောင့်စင်းရတဲ့နေရာမှာမွေးတာလဲ။ဘာကြောင့်ဒီလိုအခက်အခါအခြေအနေမှာမွေးတာလဲ။ကိုစစ်နဲ့နော်။ကိုဗစ်နဲ့။ဘာကြောင့်ဒါတွေကြုံတွေ့နေရတာလဲ။မိသားစုထဲမှာလဲ။အခက်အခဲတွေပြဿနာတွေမကျန်းမာခြင်းတွေမိဘမစုံမလင်နဲ့ကြီးပြင်းလာရတဲ့စသဖြင့်စဉ်းစားတဲ့အရာတွေတွေးခေါ်တဲ့အရာတွေအများကြီးရှိတယ်။ဘာကြောင့်လဲ။အခုကြုံတွေ့နေတဲ့ຢာတွေကဘာကြောင့်လဲဘာကြောင့်ကြုံတွေ့နေတာလဲဒီຢာအလုံးကဘာအထိတ်ပဲလဲဆိုတော့ဘဝရဲ့မေခွန်ခုနကိုမမွေးလည်းပြောသွားတယ်မေခွန်ပေါင်းများစွာနဲ့လာတဲ့လူတွေရှိမယ်အာမင်အွန်လိုင်းမှာဖြစ်စေဒီမှာရှိတဲ့လူဖြစ်စေအရောက်စီတိုင်းကိုဖခင်ထူစကားပြောပါစေအဖြေပေးတဲ့ဖခင်ရှိတယ်အာမင်ဒီနေ့နှုတ်ကပတ်တော်နဲ့အနေငယ်အားပေးခြင်းနဲ့ဆိုတော့ဖခင်ကအရာခတ်သိန်းကိုဖန်ဆင်းတယ်သူရဲ့အရေးကြီးဆုံးတမဟုတ်အရှိဆုံးဖန်ဆင်းခြင်းကလူသားဖြစ်တယ်။ဒါပေမဲ့ဖန်ဆင်းခြင်းလူသားကိုမဖန်ဆင်းခင်မှာဖယားတခင်ကတရက်ချင်းစီမှာအရာဝတ္ထုတွေအလင်းဖန်ဆင်းတယ်။ကျွန်တော်ဖန်ဆင်းခြင်းကိုကြည့်မယ်ဆိုရင်ယေရှုတင်တယ်။6ရက်အဲ6ရက်မှာ3ပိုင်းအဲ3ခုစီပေါ့။အလင်းမောင်ဖန်ဆင်းတယ်ပြီးလေထုယေထုပေါ့ဖန်ဆင်းတယ်ပြီးလို့ရှိရင်ကုန်းအပင်အဲ့ဒီဟာကိုဖန်ဆင်းပြီးတဲ့အချိန်မှာအဲ့ဒီအလင်းမောင်မှာနေလကျဲကိုထပ်ဖြည့်တယ်ပြီးလို့ရှိရင်ယေထုလက်ကမှာပင်လဲငါးတတဝါတွေဖြည့်တယ်ပြီးရင်တတိယနေ့မှာဗာထပ်ဖြည့်တော့6ရက်နေ့ပေါ့တလိဆန်တဲ့လူကိုဖြည့်တယ်ပြောချင်တာသူ့ရဲ့ဖန်ဆင်းခြင်းအလုံးကရည်ရွယ်ချက်ရှိရှိနဲ့အတိတ်ပဲရှိရှိဖန်ဆင်းတယ်လူကိုဖန်ဆင်းနေဆိုမဲ့လူရောမင်းတွေ့ဆိုပြီးတော့တခါလဲမလုပ်လိုက်ဘူးဆိုတော့အရာအလုံးကအတိတ်ပဲရှိတယ်ရည်ရွယ်ချက်ရှိတယ်တမဲတွေတော်မှအတိတ်ပဲရှိတယ်ဘုရားခင်ဖန်ဆင်းထားတယ်ဆိုရင်ဒီနေ့သူ့ရဲ့ပုံတရားနဲ့ညီဖန်ဆင်းတဲ့သင်နဲ့ကျွန်တော်ဟာတာ၍တမိုးရှိတာဖြစ်တယ်ပို့ပြီးတော့အတိတ်ပဲရှိတယ်ဖြစ်တယ်ဘုရားခင်တာ၍ကြီးမားသောအကျင့်စီရှိတာဖြစ်တယ်အာမင်ဆိုတော့ဒီနေ့ကျမ်းမတစ်ချက်ကိုအဓိကထားပြီးတော့အရင်ဖတ်ခြင်းတယ်ယောမအခန်းကြီး7အငယ်36ယောမဩဝါဒစာအခန်းကြီး7အငယ်36အ
အတူတူကဖတ်ရအောင်နော်တင်းနဲ့သုံးခတ်သိမ်းသောအရာတို့ဒီကိုတော်အထဲက၎င်းကိုတော်အားဖြင့်၎င်းကိုတော်အဖို့လုံးက၎င်းဖြစ်ကြ၏ကဘာအဆက်ဆက်ဘုံကြီးတော်မူစေတည်းအာမင်တနာစုတောင်းရဖတ်ဖျားကိုတော်ကိုယေရှုတင်တယ်ကျွန်တော်ရဲ့အသက်တာအစအလက်အဆုံးကိုမြင်နေတာမကအခက်ခဲပြဿနာဘဝရဲ့မိခွန်းများကိုဖြေပေးတော်မူသောဖျားယနေ့ကိုရဲ့နာမတော်ကိုချီးမွမ်းပါတယ်ဒီမှာရှိတဲ့တယောက်စီတဲ့အသက်တာအွန်လိုင်းမှာရှိတဲ့တယောက်စီတဲ့အသက်တာကိုတော်နှုတ်ကပတ်တော်အပြင်စကားပြောတော်မူပါကျွန်တော်ရှာနှုတ်ရှာပါးစပ်ကိုအသုံးပြုတော်မူပါအချိန်တိုင်းအသက်တာလုံးစုံလက်တော်တို့ကယ်တင်ရှင်ယေရှုနာမ၌ဆုတောင်းအပ်နံပါ၏အာမင်ဆိုတော့ဒီညမှာဗာတွေ့ရလဲဆိုတော့ခတ်သိမ်းသောအရာတဲ့တရှိတမဲ့ drushy drum အရာအလုံးပေါ့နော်တင်းနဲ့ကျွန်တော်အပါဝင်အလုံးကိုဘယ်ကနေလာလဲဆိုတော့ကိုတော့အထဲကားတဲ့ပြီးကိုတော့အားဖြင့်ပြီးကိုတော့ဖို့လုံးကအင်္ဂလိပ်လိုကြည့်မစွင် from through for အစအလေအဆုံးသူဖျားခင်ဖြစ်တယ်အာမင်သူ့ရဲ့အထဲကနေသူ့ရဲ့အားဖြင့်ပြီးတော့သူ့အဖို့အဓိကသုံးချက်ကိုဒီမှာကျွန်တော်တွေ့ရတယ်ဆိုတော့ဒီအကြောင်းအရာကဘာကိုအဓိကပြောနေလဲဆိုတော့ဖျားသခင်ရဲ့အချုပ်ချာအာဏာအင်္ဂလိပ်လိုပြောရမလား sovereignty ပေါ့နော်ဖျားသခင်အရာခတ်သိမ်းရဲ့အထက်မှာအသူ့ရဲ့အချုပ်ချာအာဏာနဲ့စိုးစံနေတဲ့ဖျားခင်ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဆိုတော့အာဏာလို့ပြောရင်တော့ကျွန်တော်ကလာတဲ့နေရာကတိတ်ဟိုဘယ်လိုခေါ်မလဲအနုတ်လက္ခဏာနဲ့ဆန်တယ်ဒါမဲ့ဖရာသခင်ကအချုပ်အချင်အားလုံးအစိုးအကောင်တွေရဲ့အားလုံးထက်မှာသူဟာကောင်းမြတ်တယ်တရားမျှတတယ်အဖက်ဖက်မှာပြည့်စုံတဲ့ဖရာသခင်ဖြစ်တယ်အာမင်ဆိုတော့အဲ့ဒီဖရာသခင်ကဖြစ်သမျှအားလုံးဟာသူ့ထဲကနေသူ့အားဖြင့်သူ့ဖို့လို့ငါဖြစ်တယ်ဆိုတာဒီနေ့ဤကျမ်းစာအပြင်ကျွန်တော်တို့ကိုစကားပြောနေတာဖြစ်တယ်ဆိုတော့ဒီအကြောင်းအရာကိုအထူးသဖြင့်ဘယ်ကနေကျွန်တော်အားပေးခြင်းလဲဆိုတော့ထွတ်မြောက်ရာကျမ်းအခန်းကြီး14ကနေအားပေးခြင်း ਨੇ ဆိုတော့ Bible study ချင်းလို့လဲကျွန်တော်တစ်ခါပေးဘူးတယ်ဆိုတော့ဟိုရှိတဲ့လူတွေနားလည်လားလို့မသိဘူးဒီနေ့နားမလည်မှဆိုလို့မြတ်မလို့တစ်ခါပြန်ဝင်ရမယ်ဆိုတော့ကျွန်တော်တို့လည်းအရန်ခွန်အားဖြစ်တယ်ကောင်းချီးဖြစ်တဲ့အကြောင်းမလို့ပြန်လဲအားပေးခြင်း ਨੇ ဆိုတော့ထွတ်မြောက်ရာအခန်းကြီး14ကဘာအကြောင်းလဲဆိုတော့ပင်လယ်နီကိုဖြတ်တဲ့အကြောင်းအေးဒီလာလူမျိုးတွေကိုအေဂိုရုပီကနေဖျားခင်ကခေါ်ဆောင်လာတယ်ပြီးတော့ရှေ့မှာပင်လယ်နီအနောက်မှာဖာရောစစ်သားတွေเนาะဆိုအဲ့ဒီမှာနမိတ်လက္ခဏာတဲ့ပင်လယ်ကျမ်းမြေမှာရှောက်ပြီးတော့တပ်ဖက်ကန်းကိုသူတို့ရောက်ကြတယ်ရန်သူတွေအားလုံးရေထဲမှာနှိမ့်မြုပ်သွားကြတယ်ဆိုတော့အတူချုံးပြောမယ်ဆိုတော့ဒါလေးပါပဲဒါပေမဲ့ဒီကျမ်းမှာဘာကိုတွေ့ရသလဲဆိုတော့တချို့ကျမ်းစာတွေဖတ်မယ်ပေါ့နော်အသေးစိတ်တော့မဖတ်တော့ဘူးဆိုတော့ပထမအဦးဆုံးနေနဲ့အခန်းကြီး14ကနေငွေ၄ကိုအရင်ဖတ်ရအောင်၄ရဲ့၈ရဲ့စက်ခွန်အဲ့ဒီ၃ခုလောက်ဖတ်ရအောင်နော်၄ဟုတ်ပြီအတူတူဖတ်ရအောင်ငါဒီလေဖာရောပြည်ဤစိတ်နှလုံးကိုခိုင်မာစေ၍သူဒီအေးဒီလာတို့ကိုလိုက်လိမ့်မည်ငါဒီခြားဝရဖျားဖြစ်ကြောင်းကိုအေဂုတ်တို့လူတို့သည်သိစေခြင်းကထိုမင်းနဲ့သူဤစစ်သူရဲ့အလုံးရင်အားဖြင့်ငါဘုံပွင့်လိမ့်မည်ဟုမောရှေအားမိန့်တော်မူတဲ့တိုင်ထိုသူတို့သည်ပြုကြ၏ဆိုတော့ဒီမှာအဓိကဘာတွေ့ရလဲဆိုတော့ငါဒီတဲ့ဖာရောပြည်စိတ်နှလုံးကိုခိုင်မာစေမယ်တဲ့ဆိုတော့ဒီကျမ်းစာကိုကျွန်တော်အင်္ဂလိပ်လိုစဖတ်တာဆိုတော့အဲ့မှာအဓိကကျွန်တော်စိတ်ထဲမှာဘာပေါ့လဲ I will ဆိုတဲ့စကားလုံး၃ခုရှိတယ်အဓိကပေါ့ဆိုတော့အဲ့ဒါကိုကျွန်တော်ကောက်နှုတ်ထားတာဖြစ်တယ်ဆိုတော့ဖယားခင်ကသူဘာပြောလဲဖာရောပြည်နှလုံးကိုခိုင်မာစေတယ်သူကဖယားရခင်ဖြစ်တယ်အခန်းငယ်ရှစ်ကိုလည်းနောက်တစ်ခါထပ်ပတ်ရအောင်အခန်းငယ်ရှစ်ခြားရာဖျားသည်ဖာရောပြည်ဤနှလုံးကိုခိုင်မာစေတော်မူသည်ဖြင့်သူဒီအေးတေလာအမျိုးတော်တို့ကိုလိုက်လေ၏ထို့တော်လည်းအေးတေလာလူတို့သည်ဝါကြောသောအချင်းရာဖြင့်ထွက်သွားကြ၏ဒီထွက်မြောက်ရာကျမ်းထဲမှာဖာရောရဲ့နှလုံးသားကိုခိုင်မာစေတဲ့ဆိုတဲ့အကြောင်း၉ချိန်တိတိပါတယ်အခန်းကြီး၄ရနေအခန်းငယ်ဒီအခန်းကြီး၁၄ထိပေါ့ဆိုတော့ဒါကတစ်ချိန်တစ်ချိန်စဉ်ရေးတယ်ဆိုရင်တော့ဘာလဲစဉ်းစားစရာအကြောင်းရှိတယ်ဒါပေမဲ့ကိုးချိန်လောက်ရေးပြီဆိုရင်တော့ဒါသေးချပြီဘုရားသခင်ကတော့ကြီးမားတဲ့အကျဉ်းစီတစ်ခုခုရှိနေပြီအာမင်ဟုတ်ပြီနောက်တစ်ခုလည်းဆက်ဖတ်ရအခန်းငယ်18
ဟုတ်ကဲ့ဟုတ်ဖ ayan เนาะငါဒီလဲအေကိုတို့လူတို့ဤနှလုံးကိုခိုင်မာစေတဖြင့်သူတို့ဒီလိုက်ကြလိမ့်မည်ဖာရောဘုရင်နဲ့သူဤဘိုးချေယထာမြင်းစီးသူရဲ့မြတ်အားဖြင့်ငါဘုံပွင့်လိမ့်မည်တဲ့ဆိုတော့ဖာရောမင်းမဲမဟုတ်ဘူးစစ်သားဒီအေဂျစ်လူတွေနှလုံးသားကိုခိုင်မာစေတဲ့သူကဘယ်လိုလဲဖယားသခင်အတိကဖယားသခင်ဒီမှာအလုပ်လုပ်နေတာဖြစ်တယ်ဆိုတော့အရှိမတင်းနဲ့တုံးမှလည်းကျွန်တော်မဖတ်ဘူးပေါ့နော်ရှေးမှဆိုလို့ဒါပေမဲ့ကျွန်တော်လည်းနည်းနည်းပြောမယ်ဆိုရင်ဘုရားသခင်ကပင်လယ်ကြီးကိုဖြတ်ဒီကျွန်းတွေကိုပေါ့နော်သူ့လူကျွန်းတွေကိုအီဂျစ်ကနေခါနန်ပြည်ကိုပို့ဆောင်တဲ့အခါမှာဒီပင်လယ်ကြီးဖြတ်ဆရာမလိုဘဲနဲ့ပို့ဆောင်လို့ရတယ်ဒါပေမဲ့ဘုရားသခင်ကတမင်တကာရည်ရွယ်ချက်ရှိရှိဒီအရာကိုသူရွေးချယ်ဆိုတော့ကျန်းစာဖတ်မယ်မြို့သုံးမြို့လောက်ရှိတယ်ဟိုကျွန်တော်လည်းတိတ်မရှင်းတတ်ဘူးဆိုတော့ထားလိုက်တော့မယ်ဒါပေမဲ့အဓိကစကားလုံးကပင်လယ်ကမ်းနားမှာပင်လယ်ကမ်းနားမှာတက်ချရမယ်လို့ပြောတယ်ဘာကြောင့်လဲပင်လယ်ဆိုတာဖျက်လို့မရတော့ဘူးဘုရားသခင်ကဘာကြောင့်လဲဆိုတာတော့မသိဘူးဒါပေမဲ့သူ့ရဲ့အကြံစီကိုပေါ်ဆောင်ဖို့အတွက်ပင်လယ်ကမ်းနားမှာတက်ချမယ်ဒီနေ့ပြောချင်တာလွယ်ကူတဲ့လမ်းရှိပါရင်လည်းဘုရားသခင်ကရည်ရွယ်ချက်ရှိရှိပို့ဆောင်တယ်။ပြီးအခန်းကြီး73 78ကိုကျွန်တော်ဖတ်နည်းနည်းပို့ရှင်းမယ်ထင်တယ်နော်။ကျွန်တော်တယောက်တည်းဖတ်လိုက်မယ်။အေးသေးလာလူတို့ကိုဖာရောဘုရင်လွတ်တော်နောက်ဖိလိပ္ပိပြည်ကိုရှောက်တော်လမ်းဒီဖြောင်းတော်လဲတဲ့။အဖြောင်းကြီးသွားလို့ရတယ်နော်။ထိုလမ်းဖြင့်ဘုရားသခင်ဆောင်တော်မူမူအကြောင်းမူကားသူတို့ဒီစစ်ကိုမြင်တွေ့တော်အခါစိတ်ပြည့်၍အဲကိုတို့ပြီးတော့ပြန်ကောင်းပြန်ကြလိမ့်မည်ဟုတည်တော်မူ၏တဲ့ဆိုတော့လူတွေရဲ့စိတ်ကိုသူကြိုတည်နေတယ်ထို့ကြောင့်ဘုရားသခင်သည်သူတို့ကိုအေးတုံပင်လယ်နာတော်လန်းဖြင့်ဝိုင်း၍ဆောင်းတော်မူ၏ဆိုတော့အီဂျစ်ကနေခါနန်ကိုသွားဖို့လမ်းပြောင်းပြောင်းလေကျွန်တော်တည်တယ်ရက်40နှစ်40ဆိုတော့ရက်40နဲ့ရောက်မယ်လို့အကြမ်းမြင်ပြောလို့ရတယ်ဖြောင်းဖြောင်းလေးသွားလို့ရတယ်။ဒါပေမဲ့ပင်လယ်ကြီးကိုမရမကဖြစ်အောင်ဘုရားခင်ကပို့ဆောင်တယ်။ဘာကြောင့်လဲ?ဒီလူတွေကစစ်နဲ့တွေ့တဲ့အခါမှာပြန်သွားမယ်လို့။ဆိုတော့ဒီနေ့ကျွန်တော်တို့တက်တာမှာလဲပင်လယ်ကြီးဆိုတော့ဗာလဲအခက်ခဲတွေပြဿနာတွေဘုရားသခင်ကကယ်တင်ခြင်းရပြီးတဲ့အချိန်မှာဝီခနဲ့ကောင်းကင်တစ်ခါလဲပြဿနာမကြုံဘဲနဲ့ပို့လို့ရတယ်။ဟုတ်တယ်နော်။ဒါပေမဲ့ဒီနေ့မပို့ဘူးငါသားတွေဒုက္ခတွေကြုံမစေဘူးအခက်ခဲတွေကြုံမစေဘူးအဲ့လိုပြောခါမှာအဆိုးလုံးဝမပါဘူးဖြစ်တယ်သူ့မှာရည်ရွယ်ချက်ရှိတယ်အာမင်ဒီလမ်းကိုသွားပါဟိုနေရာမှာနားပါလမ်းပြနေတာလေဖခင်ခင် drive လုပ်နေတာဒီမှာအတိတ်ကကျွန်တော်ပြောချင်တဲ့အကြောင်းအရာကလားဖခင်တခင်ကကျွန်တော်တက်တာကို director လုပ်နေပေးနေတယ်အာမင်ဖခင်တခင်ကကျွန်တော်ဘဝရဲ့ director ဖြစ်တယ်ဒီလမ်းကိုသွားဟိုနေရာမှာနာအခက်ခဲတွေတော့ခဏထားလောက်သူ့လူအေးဒီလာလူမျိုးတွေရဲ့စိတ်သဘောထားကိုသိတယ်လို့ဖာရောရဲ့စိတ်ကိုလည်းသူ control လုပ်တယ်ဆိုတော့အရာအလုံးဖယားတခင်က तू ကင်တွယ်နေတယ် तू စီမံနေတယ်ဆိုတာကျွန်တော်တွေ့ရတယ်ပြီးတော့နေနေရှိကိုနေနေဆက်သွားမယ်ဆိုရင်အေးတေလာလူမျိုးတွေကတကယ်တော့မောရှေကဖာရောစီကိုတောင်းတာက3ရက်သွားပြီးတော့တောထဲမှာဝတ်ပြုဖို့ဆိုပြီးတောင်းတယ်ဒါပေမဲ့အခုအချိန်မှာဒီကောင်ကြီးကထွက်ပြေးသွားပြီနေနေလူလည်းလောက်တာဒါပေမဲ့ဖယားတစ်ခင်ကလည်းအဲ့လိုပြောခိုင်းတာနော်ဒါပေမဲ့ထွက်ပြေးသွားပြီဆိုတာကိုမောဗာလေအာဖာရောကတိတဲ့ခါမှာမနာလိုစိတ်ဝင်လာတယ်တဲ့မြန်မာဆိုမနာလိုစိတ်ဝင်လာပြီးတော့အဲ့ဒီသူ့ရဲ့စစ်ကိုပြင်ဆင်ခိုင်းတယ်ပြီးစစ်ယထာမြင်းယထာနော် choice chariot လို့ပြောတယ်အကောင်းဆုံးမြင်းယထာ600နဲ့လိုက်တယ်လွတ်တာလဲသူပဲလိုက်တာလဲသူပဲဒါပေမဲ့ဘသူကအပေါ်မှာထိန်းချုပ်နေလဲဘုရားသခင်နော်အဲ့ဒီလွတ်တာတော့မှနော်လွယ်လွယ်နဲ့လွတ်တာမဟုတ်ဘူးနော်ကကြီးဆယ်ပါးကိုဖျက်ပြီးမှလွတ်တာနော်လွတ်ပြီးတော့လေအခုစိတ်ပြောင်းပြန်အောင်ဆိုတော့ဘုရားခင်ကတော့တကယ်ကိုထိန်းချုပ်နေဆိုတော့ကောင်းကောင်းတွေ့ရတယ်ပြီးရင်အဲ့ဒီလိုတွားနေတဲ့ချိန်မှာ
စစ်တပ်ကတဖြည်းဖြည်းနဲ့လိုက်လာပြီအဲ့ဒီဟာကိုဟိုအဖွဲ့တွေကဒီပရမတော်ပုံလုံးမလို့လဲရှုပ်မှာဆိုလို့ပင်လယ်နီရဲ့ပင်လယ်နီကဒီလိုလောက်ရှည်တယ်ဆိုပါဆိုဖယားသခင်ကဒီအပေါ်ဘက်ကိုသွားလို့ရတဲ့နယ်မှာသွားခိုင်းမယ်ဒီအလဲတက်တဲ့မှာစခန်းချခိုင်းတယ်ဆိုတော့ဒီဟာကိုမဖြတ်လို့မရတော့ဘူးအဲ့ဒီဟာကရှေ့မှာပင်လယ်နီအနောက်မှာစစ်သားတွေရောက်လာတဲ့ခါမှာသူတို့ဆန်ဒွစ်လို့ပေါ့နော်ဂျားညက်ပြီအဲ့ချိန်မှာလုံးဝမသိဘူးဖယားခင်ကိုအော်တယ်ကြောက်ရွံ့ချင်းဝင်လာတယ်ဖယားခင်အော်တယ်မောရှေကိုပြစ်တင်တယ်အစ်ကျမတင်းညာမရှိလို့ဒီကိုခေါ်လာတာလားဒီတော့မှပဲတင်းညာရှိတာလားမောရှိကိုအပြစ်တင်ကြပြီငါတို့ဒီမှာတေဖို့ခေါ်တာလားအေဂျီပီမှာရှိတော့ဒီလူတွေကိုငါတို့အစီခံကျုံအနေနဲ့ငါတို့နေခဲ့တယ်လာမနောက်ရှက်နဲ့မခေါ်နဲ့လို့ငါတို့ပြောခဲ့တာမဟုတ်ဘူးလားဒီတော့မှနေတေတာတဲ့အစ်ကျမအစီခံတာပုံမကောင်းဘူးလားမောရှိကိုသူတို့အပြစ်တင်ကြပြီဒါပေမဲ့ဖယားသခင်ရဲ့အကြံစီကပါလေမဆုံးသေးဘူးတဖြည်းဖြည်းနဲ့လာမယ်အာမင်ဆိုတော့ဒီအရာကိုကြည့်မယ်ဆိုရင်ခုနပြောသလိုဖယားသခင်ကဘယ်ကိုသွားပါဘယ်မှာစခန်းချပါ तू တိတာပေါ့ပင်လယ်နီဆိုတာလူကူးလို့မရဘူးလေ तू တိတာပေါ့ဒီစစ်တပ်ကြီးဘယ်သူတော်လန်နိုင်မှာလဲဒီအကြီးမားဆုံးပြဿနာတစ်ခုထဲမှာဖယားသခင်ရည်ရွယ်ချက်ရှိရှိညှက်ထည့်လိုက်ဆိုတော့ကျွန်တော်တက်တာမှာလေပြဿနာတွေကြုံတဲ့အချိန်မှာအဲ့ဒီပြဿနာတွေကခုနမေးသလိုဘဝရဲ့မေးခွန်းတွေဘာကြောင့်ကြုံနေသလဲဘာကြောင့်ဒါတွေဖြစ်နေသလဲတင်းနားတဲ့အချိန်မှာနားလဲမယ်အီးတီတာလူမျိုးတွေလည်းနားမလဲဘူးအဲ့ဒီအချိန်မှာနားမလဲဘူးသူတို့တီတာကသူတို့တေတော့မယ်သူတို့ကြောက်တယ်ဒါပဲတီတယ်နော်ဒီဒုက္ခတော့သူတို့တီတယ်ကျန်တာသူတို့မသိဘူးအဲ့ဒါလိုပဲကျွန်တော်ရဲ့အသက်တာမှာပြဿနာအခက်အခဲတွေကြားမှာဝိုင်းရတဲ့အချိန်မှာဖယားကသင်ကိုဥဆောင်နေတယ်ဆိုတာမယားစီခြင်းတယ်အာမင်ဒါရိုက်လုပ်နေတယ်ဖခင်ကဘာတူလဲဒါရိုက်တာကျေးဇူးပြုပြောပြပအောင်ဒါရိုက်တာဖြစ်တယ်ကျွန်တော်ရဲ့အတ္တတာကိုဒါရိုက်တာလုပ်နေတယ်ယုတ်ရှင်ကာရကကိုရိုက်မယ်ဆိုရင်တော့ဒါရိုက်တာဇညွန်းဆိုတာအရင်လိုအပ်တယ်ဟုတ်တယ်နော်ယုတ်ရှင်ရိုက်နေငါကြုံတယ်လို့ရေးသွားမယ်လို့ပြောလို့မရဘူးအဲ့ဒီဇလန်အစအဆုံးဒါရိုက်တာကကောင်းကောင်းသိရတယ်ကောင်းကောင်းပြင်ဆင်ရတယ်ကဘာပေါ်မှာအကောင်းဆုံးသောဇညွန့်ကတော့ဘာလဲဆိုရင်ဒီရပဲအာမင်ကဘာအစကရှိတယ်အဆုံးရှိတယ်အလယ်လည်းရှိတယ်အခုမဖြစ်သေးတာတွေအများကြီးလာအောင်မယ်ဘလောက်ကောင်းတဲ့ဇညွန့်ဆရာလဲနော်အကောင်းဆုံးသောဒါရိုက်တာကကျွန်တော်တို့ဘုရားခင်ဖြစ်တယ်ဆိုတော့အဲ့ဒီဒရိုက်ကာကိုကျွန်တော်ပိုင်ဆိုင်မှာတော့ပြဿနာကိုလည်းသိနာလဲစရာမလိုဘူးနော်သူ့ကိုယုံကြည်ဖို့ပဲအဲ့ဒီပြဿနာကဖယားသခင်ကကျွန်တော်ကျွန်မကိုပေးတွေ့နေတယ်သူ့ရဲ့ကြီးမားသောအကြံစီကြောင့်ဖြစ်တယ်ဆိုတာကိုယုံကြည်စိတ်ချဖို့ပဲအာမင်ဆိုတော့ကျမ်းစာထဲမှာကျွန်တော်နည်းနည်းဆက်ဖတ်မယ်ဆိုရင်ယောမအခန်းကြီး6:18မှာကျမ်းစာ၌ဖာရောဘုရင်ကိုကိုဆိုငါဆိုဒီကငါတကိုးကိုတင်လိုက်ပြငါပြချင်းငါလည်းငါနာမကိုမြေကြီးတစ်ပြင်လုံးတွင်ကြော်စောစီချင်းငါတင်းကိုငါချီးမြောက်ဘူးဆိုတည်းဖာရောကိုချီးမြောက်တာဘယ်သူလဲဖာရောဆိုတာကအဲ့ဒီအချိန်ခါတုန်းကအမေရိကန်တမလာလိုပါပဲနော်စစ်တပ်အကြီးဆုံးစီးစိမ်မှလည်းအချမ်းသာဆုံးအင်အားကြီးဆုံးနိုင်ငံအဲ့ဒီလူကိုဖယားတခင်ကရုတ်သေးတလို့ရုတ်သေးတရုတ်လို့ကြိုးကမ်းနေတယ်အာမင်သူချီးမြှောက်တာတဲ့ငါဘုံထင်ရှားဖို့တဲ့ဆိုတော့ကျန်တဲ့လူတော့မပြောနဲ့တော့နော်ကျွန်တော်တက်တာကိုအာမင်သူ့ရဲ့အရည်ရွယ်ချက်သူ့ရဲ့ဘုံတော်ထင်ရှားဖို့တဲ့သူချီးမြှောက်တယ်ထိုလို့နဲ့ဒီဂျေဇူးပြုလို့တော့သူကိုဂျေဇူးပြုတော်မူခိုင်မာစေတော်သူကိုလည်းခိုင်မာစေတော်မူ၏တဲ့ဖယားတခင်ရဲ့အလိုတော်ရှိတဲ့အတိုင်းအရာခတ်သိန်းကိုဖယားထခင်ကစီမံကိုကဲညွန်ကြားနေတာဖြစ်တယ် Proverb တုတ်တန်ချံခန်းကြီး21အငယ်1မှာဗာရေးလိုက်ဆိုရင်ရှင်မကြီးဤစိတ်နှလုံးဒီရေချောင်းကဲ့သို့ဖြစ်၍ထာဝရဘုရား၏လက်တော်၌ရှိသဖြင့်အလိုတော်ရှိသည့်အတိုင်းလက်စေတော်မူ၏ကျွန်တော်ယာရီတော်တွေထဲမှာပင်တဲ့တည့်ရတဲ့စိုက်တယ်ရေကိုဘယ်လိုသွားမလဲဆိုတာအဲ့ဒီ
လက်သမားကလှုပ်တယ်နော်ဘယ်ညာပေါ်အောက်သူကြိုက်တယ်လို့လှုပ်လို့ရတယ်လို့ရှင်ဘရင်ရဲ့နှလုံးကိုရေချောင်းကဲတို့လက်စီတာထာဝရဘုရားဖြစ်တယ်အာမင်သူရဲ့လက်ထဲမှာပဲရှိတယ်ဘယ်သူကိုကောင်းပါစေမလဲဘယ်သူကိုပျော့စေမလဲအာမင်ဘယ်သူကိုကျေးဇူးပြုမလဲဘာကြောင့်လဲသူဟာအရာခတ်သိမ်းရဲ့ဖန်ဆင်းရှင်ဆိုတော့အဲ့ဒီဘယင်ဒီကိုတော်မှကြိုက်တယ်လို့စီမံခန့်ခွဲလှုပ်ဆောင်တဲ့ဘုရားသခင်ဟာဒီနေ့ကျွန်တော်ရဲ့အသက်တာကိုတာ၍လှုပ်ဆောင်နိုင်တာဖြစ်တယ်။အာမင်။သူ့ရဲ့တာသမီးအတွက်အကောင်းဆုံးသောအချိန်နေဆိုတော့ကျမ်းစာထဲမှာရေးသလိုတွေးကြုံနေတဲ့အချိန်နေအရာအားလုံးကဘုရားကိုချစ်တဲ့သူတွေအတွက်အကောင်းဆုံးပြုစုပေးတယ်ဆိုတဲ့နှုတ်ကပတော်တိုင်းဒီနေ့ကြုံတွေ့တဲ့အရာတော့အကောင်းဆုံးဖြစ်ရှင်မှာဖြစ်လိမ့်မယ်။ဒါပေမဲ့ဘုရားရဲ့ရည်ရွယ်ချက်ထဲမှာအကောင်းဆုံးဖြစ်တယ်။အာမင်။ဧတရာလူမျိုးတွေကိုဘုရားသခင်ကပင်လယ်နေဖြတ်ခိုင်းတယ်လို့ဘယ်လိုလဲနားလဲချင်မှတင်နားလိမ့်မယ်ဒါပေမဲ့မကြခင်အဲ့ဒီအဖြစ်ကိုတင်တွေးလိမ့်မယ်အာမင်တွေးဖို့လဲဘုရားကောင်းချီးပေးပါစေဆိုတော့ဘုရားသခင်ကကျွန်တော်အသက်တာကိုအသေးစိတ်တည်တယ်ဘုရားခင်ဖြစ်တယ်အစအလယ်ဆုံးသူတည်ပြီးပြီအဲ့ဒါကြောင့်မလို့ပြဿနာအခက်ခဲတဲ့ကြုံတဲ့ခါမှာဟာဘာလို့မတော်တဆဘာလို့ accident ဖြစ်တာလဲဆိုတာဘုရားခင်မှမရှိဘူးအာမင်သူရဲ့မျက်စိအောက်မှာအားလုံးကဖြစ်ပြီးတကယ်တော့ပဲရှိနေပြီဆိုတော့ကျွန်တော်တက်တာကကျွန်တော်တို့လူကတော့ဟာ accident ဖြစ်ရင်ရင်းနေတုံးလဲစိတ်တလုံးရှားတဲ့အမျိုးမျိုးဖြစ်တယ်ဒါပေမဲ့ဘုရားခင်ကအလိုမရှိဘူးဘုရားသခင်ကအစအလယ်ဆုံးကိုမြင်နေဘုရားခင်ဆိုတော့အဲ့ဒီဘုရားရဲ့လက်ထက်မှာကျွန်တော်အသက်တာရှိနေဆိုတော့တင်းလုံလောက်ပြီလေအာမင်လုံလောက်ပြီပြီးတော့ဘုရားသခင်ကပြတနာအားလုံးရဲ့ပြတနာအားလုံးရဲ့အနောက်မှာရည်ရွယ်ချက်ရှိတယ်ဆိုတာကလေဒီနေ့အရောက်စီတန်းကိုနားလဲဆီချင်တယ်အာမင်ခုနပြောသလိုပင်လယ်နေကြီးဟာဘုရားသခင်အတွက်ရည်ရွယ်ချက်ရှိရှိပို့ဆောင်တဲ့အရာဖြစ်သလိုသင်ကိုပြတနာချက်ကိုရည်ရွယ်ချက်ရှိရှိပို့ဆောင်နေဆိုရင်ဘုရားရဲ့ဘုန်းတော်ကိုဘုရားရဲ့အကျင့်စီတော်ကိုမြင်တွေ့ဖို့ဖြစ်တယ်တခုတော့ရှိတယ်ကိုကဘုရားအလိုတော်သိချင်းလို့ဖျားပုံးတော်မြင်တွေ့ချင်းလို့ပြဿနာကိုမီးခွတ်ထုံပြီးလိုက်ရှာတယ်ဆိုရင်တော့အသိအမှားဖြစ်လိမ့်မယ်အစိမ့်ရှိတဲ့မွေကိုတွားပြီးတော့နိုင်တော့ကိုပဲအကြိုက်ခံမှာအဲ့ဒါမျိုးတော့မလုပ်ဖို့အကြံပြုချင်းတယ်အာမင်ဒါပေမဲ့သင်မလုပ်တဲ့သင်မရှာတဲ့ပြဿနာသင်တက်တာကိုရောက်လာတယ်ဆိုရင်ဖျားရဲ့လမ်းပြမှုကြားထဲမှာပြဿနာရောက်ဘလို့ပြဿနာပဲအကြီးကြီးပြင်ပြဿနာမရှိဘူးနားလဲဆရာလည်းမလို့ဖျားကအကြီးတော်မှုတာဝန်ယူမှာသင်ရှာတဲ့ပြဿနာတော့သင်တာဝန်ယူရလိမ့်မယ်။ဘုရားခင်ပေးတဲ့ပြဿနာတော့ဘုရားခင်တာဝန်ယူလိမ့်မယ်။အာမင်။ဆိုတော့အဲ့ဒီပြဿနာတွေအားလုံးဟာဘုရားရဲ့ကောင်းမြတ်ခြင်းဘုရားရဲ့ကြီးမြတ်ခြင်းတစုံတစ်ခုသောအရာကိုဆက်လက်မြင်တွေ့ဖို့ဖြစ်တယ်ဆိုတော့အတိတ်ဖန်အားပေးခြင်းနဲ့ဆိုတော့အကယ်၍မောရှေကဒီလမ်းပြမှုအောက်မှာရှိနေပြီးတော့သူကတခါကိုတော့ခန္ဓာမြေကိုသွားလို့ဆိုတာလမ်းဖြောင့်တယ်လေဒီလမ်းသွားရင်ရတယ်လေဆိုတော့ဘုရားကိုဆရာလောက်ခဲ့တည်ရှိတော့ဒါမှမဟုတ်ပဲနဲ့ဟာကိုရောဒီလမ်းရတော့မကောင်းဘူးကျွန်တော်တို့ကိုရောဒီဟာတော့နားမထောင်နိုင်ဘူးကျွန်တော်ဒီဟာကိုသွားမယ်ဆိုရင်ရကောင်းရမယ်ဒါပေမဲ့ဘုရားရဲ့အလိုတော်အကျင့်စီလွတ်တော်မှာဖြစ်တယ်အာမင်တခါတည်းမှာကျွန်တော်တို့ဘုရားကိုဆရာပြန်လောက်တတ်တယ်နော်ဘာလို့ဒီပြဿနာကြုံတွေ့လဲဒီလိုလောက်ပါလားဟိုလိုလောက်ပါလားဘောလုံးပွဲမှာအပြင်မှာကြည့်တယ်လို့ပေါ့နော်စီရိုနဲ့တို့ကိုအားမရတဲ့လူတွေအများကြီးဆိုတော့ဒီလိုတွန်းလိုက်ပါလားဟိုလိုတွန်းလိုက်ပါလားကိုယ်ကဘောလုံးနမကန်တာပေါ့ဖះကိုအရန်ဆရာလှုပ်ချင်ကြတယ်ဒါပေမဲ့ခုနပြောသလိုဖះကတွေ့ကြုံနေတဲ့အရာတိုင်းမှာရည်ရွယ်ချက်ရှိရှိဖះခင်ပို့ဆောင်ပေးတယ်ဆိုတော့အသစ်ဖန်အားပေးခြင်းတယ်ဆိုတော့ပင်လယ်နီလဲပြဿနာပဲပါရမင်းလည်းပြဿနာပဲကျွန်တော်တက်တာမှာဒါပေမဲ့ဖယားသခင်ကသူ့ရဲ့ဘုန်းတော်အတွက်သူ့ရဲ့အကြံစီတော်အတွက်ဖန်ဆင်းတယ်ဆိုတော့အခုလောကမှာလည်းကြည့်မယ်ဆိုရင်ခေါင်းမာတဲ့ဖာရောကဲ့တို့ပေါ့နော်ခေါင်းမာတဲ့ခေါင်းဆောင်တွေတချို့ရှိတယ်နော်နာမည်တော့မတက်တော့ဆိုတော့သူကပြဿနာတွေသူလှုပ်ချင်တာတွေလှုပ်ဟိုလူတွေကောင်းသူတို့အတွက်ပဲအတအတွက်ပဲနောက်လိုက်ကြတယ်ဒါပေမဲ့အဲ့ဒီအရာအားလည်းဘုရားခင်ကဘလို့ကြံစီထားလဲကျွန်တော်တို့တော့မသိတာဘုရားခင်လက်ထက်မှာပဲရှိတယ်။ဘာကြောင့်လဲ?ဘယင်ရဲ့စိတ်နှလုံးကိုခိုင်မာစေတဲ့ဘုရားခင်ဖြစ်တယ်။ဆိုတော့မနေ့ကသမ္မတထရမ့်အကြောင်းပြောရဲဆိုတော့သူ့အကြောင်းလေးတစ်ခုပြောလဲမှာ။ဆိုတော့သူသမ္မတဖြစ်တော့ကတခါမှတခြားသမ္မတတွေမလုပ်ဘူးတဲ့အရာတစ်ခုက
သူလောက်တယ်ပါဆိုတော့မြောက်ကိုရီးယားသမ္မတကိုသွားတွေ့တယ်နော်ဆိုတော့မြောက်ကိုရီးယားတရကင်ဂျွန်ဦးဟုတ်တယ်နော်သူသွားတွေ့တယ်အဲ့ဒီဟာကိုမြန်မာသတင်းစာရေးတဲ့လူတွေကဘယ်လိုရေးတယ်လဲဆိုတော့တဇွတ်ထိုးနဲ့တဇောက်ကန်တို့တွေ့ကြပြီတဲ့ပြောစင်တာကဒေါ်နယ်ထရမ့်ကတဇွတ်ထိုးသူဒါဆိုတာပဲလာမပြောနဲ့ဟိုနောက်တယောက်ကလည်းတဇောက်ကန်စင်ကန်တော်တို့ဆိုလို့မတီးဘူးသူကြုံကချတာပဲဘယ်သူမှပြောလို့မရဘူးဆိုတော့တဇွတ်ထိုးနဲ့တဇောက်ကန်တွေ့ကြပြီတဲ့ဆိုတော့မန်တယ်လीနော်ဟာတလူတို့တမန်တယ်ဆိုတော့အဲ့ဒီအယုံအလုံးကခုနပြောသလိုဖျားသခင်ရဲ့အကြံစီတော်ထဲမှာတဇွတ်ထိုးဒီကောင်တဇွတ်ထိုးပါစေဒီကောင်တဇောက်ကန်ပါစေဆိုလားဖျားခင်အကြံကြီးရှိနိုင်တာပဲပြောရှင်းတာကကျွန်တော်တို့အနေနဲ့လူအနေနဲ့တော့ဘာမှမလုပ်နိုင်ပါဘူးဒါပေမဲ့အရာအလုံးရဲ့အထက်မှာထိန်းချုပ်နေတဲ့ဖျားခင်ရဲ့လက်ထဲမှာရှိတယ်ဆိုတာကိုအတိတ်ပံဒီအရာနဲ့အားပေးချင်တာဖြစ်တယ်ကျွန်တော်တို့အတွက်လှုပ်ရှားမရှိဘူးများများမရှိပါဘူးသူဖခင်ရဲ့လမ်းပြမှုကိုယုံကြည်စိတ်ချဆိုတော့လိုက်ဖို့ပဲဖြစ်ပါတယ်အာမင်ဒုတိယအချက်အနေနဲ့ကျွန်တော်ဆက်သွားခြင်းနဲ့အငယ်73:24ကိုဖတ်ရအောင်အငယ်73:24အခန်းကြီး14အငယ်73:24ပထမတစ်ချက်ကပါလေဖခင်ကဒါရိုက်တာဖြစ်တယ်အာမင်တင့်ဘွားရဲ့ဒါရိုက်တာကျွန်တော်တို့ဘွားရဲ့ဒါရိုက်တာဖြစ်တယ်ဆိုတော့ဒုတိယအချက်ကိုဆက်သွားခြင်းနဲ့ကျေးဇူးပြု၏ရမလားအကဲအော်ထွက်လာပြီတင်ဟိုမှာတော့ပေါ်တယ်မှာမပေါ့โอเค73နဲ့ဆက်လက်ဖတ်ရအောင်နော်မောရှိကလည်းမစိုးရင်ကြားနဲ့ငြိမ်ဝတ်စွာယက်နေကြသာရာဖျားဒီယနေ့ပြတော်မူသောကယ်တင်ရှင်ကိုကြည့်ရှုကြလော့တင်းတို့ဒီယနေ့မြင်သောအေဂုတ်တို့လူတို့ကိုနောက်တစ်ပတ်အလေးမမြင်ရ74တင်တို့ပင်၌သာရဖျားသည်စစ်တိုက်တော်မူလိမ့်မည်တင်တို့သည်ငြိမ်ဝတ်စွာနေရာကြလိမ့်မည်ဟုလူတို့အားဆို၏အင်္ဂလိပ်လိုဘယ်လိုရေးထားဆို I will fight the battle ဖျားသခင်က God will fight the battle ဖျားသခင်ကကျွန်တော်ရဲ့တိုက်ပွဲကိုတိုက်ပေးတဲ့ဖျားခင်ဖြစ်တယ်အာမင်ဆိုတော့ကျွန်တော်ဘယ်လိုပြောချင်လဲဆိုတော့ तू ဟာ fighter ဖြစ်တယ်ကျွန်တော်ဘဝရဲ့ fighter ဖြစ်တယ်ပထမပါတယ် driver ဖြစ်တယ်အခုကကျွန်တော်တိုက်ပွဲဘဝတိုက်ပွဲတွေရဲ့ fighter ဖြစ်တယ်ဆိုတော့ဒီအီတီလာလူမျိုးတွေထွက်လာတဲ့အခါမှာခုနကျန်းစာနည်းနည်းဆက်ဖတ်မယ်ဆိုရင်အခန်းကြီး73အငယ်78လောက်မှာသူတို့က ready for the battle လို့ပြောတယ် NIV ပါမှာနော်ဆိုတော့ version တချို့တော့မတူပြောချင်တာစစ်တိုက်ဖို့သူတို့အစဉ်သင်းရှိတယ်။အဲ့ဒီအေးသေးတဲ့လူမျိုးတွေ။ဒါပေမဲ့ရှေ့မှာပင်လယ်နောက်မှာဖာရောမင်းနဲ့အဖွဲ့တွေရောက်လာတဲ့အခါမှာသူတို့စစ်တိုက်ဖို့နေနေတဲ့တာအကြောက်ကြရယ်နော်။ဆိုတော့တခါတည်းမှာကျွန်တော်တို့ကကိုကိုဟုတ်လာပြီလို့ယုံကြည်ခြင်းအားကြီးလာပြီလို့ထင်ပေမဲ့ပြဿနာကြုံတဲ့အခါမှာကျွန်တော်လည်းကြောက်ရွံ့တတ်ကြတယ်။အာမင်။ဖခင်ခင်စီကို complain လုပ်တတ်ကြတယ်။ဟိုလူဒီလူဘော့ဟိုလူကြောင့်ဒီလူကြောင့်အမျိုးမျိုးရန်ရှာတတ်တယ်။ဒါမဲ့ဒီရအလုံးရဲ့အချက်မှာကျွန်တော်နားလည်ဖို့ကဖခင်တခင်ကအဲ့ဒီတိုက်ပွဲကိုတိုက်ပေးမှာဖြစ်တယ်။အာမင်။ဘေးနာတငယ်ချင်းအားပေးပါအောင်တင့်ဘောကတိုက်ပွဲဖခင်ခင်တိုက်ပေးမယ်လို့။ So ready ဇလန်နဲ့ဆက်သွားမယ်ဆိုရင်ဖခင်ခင်ဘာကြောင့်ဒီလူတွေအောင်းကိုနေကြတာလဲ။ရှေ့ဆက်သွား။တင်းရဲ့မောရှိကိုပြောတင်းရဲ့လက်ကိုတောင်ဝက်ကိုမြောက်ပင်လယ်ကိုနှချမ်းခွဲ။ဆိုတော့ဖခင်တခင်ကမောရှိကိုအမင်းပေးတယ်။ဆိုတော့အဲ့ဒီမှာကောင်းကင်နမန်ဖခင်တခင်ကအေးသေးလာလူမျိုးထွက်လာကြတဲ့ကောင်းကင်နမန်နဲ့ပို့ဆောင်တယ်။နေ့မှာမိုးတိမ်တိုင်ညမှာမီးတိုင်အဲ့ဒါကဖခင်ရဲ့မျက်မှောက်တော်ကိုစားပြုတယ်။ तू အဲ့ဒီစကြတဲ့နှစ်ပေါင်း40လုံးလုံးပေါ့နော်အစားပြုပြီးတော့ तू ဥဆောင်တယ်။အဲ့ဒီကောင်းကင်နဖခင်ရဲ့ကောင်းကင်နမန်မိုးတိမ်တိုင်ကအရှိကနေတွိုင်းနဲ့အီဂျစ်စစ်သားတွေရောက်လာကအနောက်ကိုရောက်လာတယ်။ဆိုတော့အဲ့ဒီအဖွဲ့နှစ်ခုကြားထဲမှာနေရာယူတယ်ဟိုဖက်အဖွဲ့စစ်သားတွေအဖွဲ့ကိုညအမောင်ဖြစ်စေတယ်ဒီဖက်အဖွဲ့ကိုနှစ်အလင်းပေးတယ်တညာအလုံးသူတို့လိုက်လို့မရဘူးမချင်းကပ်နိုင်ဘူးတဲ့ဆိုတော့ဖခင်တခင်ကအဲ့ဒီမှာသူအမှုစားပြုတ်နေပြီဆိုတော့အဲ့ဒီပင်လယ်ညီကိုခွဲပြီးတော့မောရှိကခွဲလိုက်တဲ့ခါမှာ၆တွေ့တဲ့လမ်းပြင်ပေါ်မှာ၆တွေ့တဲ့မြေပေါ်မှာသူတို့ရှောက်ကြတယ်ဆိုတော့ကျန်း
True Bible Study ကိုကြည့်တဲ့အခါမှာအဲ့ဒီပင်လယ်နီကိုလမ်းအဲ့ဒီအကွာဝေးကားတဲ့12မိုင်လောက်ဝေးတယ်တဲ့12မိုင်ဆိုတာကတရက်နေပါရှောက်ရမယ်ထင်တယ်နော်ဆိုတော့သူတို့တညလုံးရှောက်လာတယ်မနဲ့မိုးလင်းထိရှောက်တယ်ကျွန်တော်ဆိုတော့12မိုင်လောက်ဝေးတယ်ပြီးအမြင့်ကလည်း85ကနေပေ100ထိလောက်မြင့်တယ်အဲ့ဒီကြားထဲမှာဆိုတော့ပေ100ဆိုရင်တော့ဒီထက်တောင်ဒါပေ30ထင်တယ်နော်ဒီက3ဆလောက်ရှိမယ်နေရကြီးတော့မဟုတ်ဘူးเนาะစိတ်ဝင်စားစရာကြီးဆိုတော့ပြောချင်တာကဖခင်တခင်ကသူတို့ဖက်မှာစစ်တိုက်ပင်းနေတယ်အာမင်စစ်တိုက်ပင်းနေတယ်ဆိုတော့အီဂျစ်စစ်သားတွေအနောက်ကနေလိုက်လာပြီလိုက်လာရင်ဖခင်တခင်ကလိုက်လာတဲ့စစ်သားတွေကိုဘာလို့လဲသူတို့ဘိန်းယထားတွေကိုချို့တက်စေတယ်ဒီတချို့ version မှာတော့ took off တဲ့အဲ့ဒီဘိန်းတွေကိုဖခင်ခင်ကဖြုတ်ပလိုက်တာဖခင်တော့တကယ်ကတိကတဲ့နော်ဟိုမှာရှင်းဆက်ဘလို့မှမသွားနိုင်ဘူးဘိန်းတွေဖြုတ်လိုက်တော့သွားပြီလေသူတို့တွေဆိုတော့အဲ့ဒီဟာကိုကြုံတဲ့ခါမှာအီဂျစ်စစ်သားတွေကသူတို့လည်းဒီဖျားနဲ့ရင်ဆိုင်ခဲ့တဲ့လူဆိုတော့သူတို့ကောင်းကောင်းသိတယ်လေဆိုတော့ကျမ်းစာမှာဘလို့ရေးလဲဆိုတော့အငွေ25မှာသူတို့ယထာအသွားခက်စေခြင်းကယထာဘိန်းများကိုချို့တဲ့စေတော်မူ၏အဲဂုတုလူတို့ကလည်းအေးတေရာလူတို့ထံမှထွက်ပြေးကြဆိုသာဝရဖျားဤသူတို့ဖက်အဲဂုတုလူတို့ဖက်၌စစ်တိုက်သည်ဟုပြောဆိုကြ၏ဖယားတခင်ပြောတဲ့ဇကားကဣတိလလူမျိုးတွေယုံချင်းမယုံချင်းနေထားလာကိုရန်သူတွေတော်မှာတိသွားပြီ။ဟာမဖြစ်တော့ဘူး။ဒါတာမမဟုတ်ဘူး။သူတို့ဖယားငါတို့ကိုတိုက်နေပြီ။ငါတို့ပြေးမှာဖြစ်တော့မယ်။အဲ့ချိန်မှာဖယားခင်မောရှေကိုလက်ပြန်ဆန့်တောင်ဝေးနဲ့နော်ပြန်ဆန့်ဆိုတော့ဆန့်နေရေကအီဂျစ်ပြည်လူတွေပေါ်မှာပြန်သွားတယ်။အဲ့ဒီရေပေါ်မှာအားလုံးတည်သွားတယ်။ဆိုတော့ကျမ်းစာအဲ့ဒီကျမ်းစာကိုလည်းကျွန်တော်သဘောကျလို့ဖတ်အောင်မယ်ငွေ28မှာထိုတို့ပင်လယ်ရေဒီပြန်လာ၍ပင်လယ်ထဲသို့လိုက်ဝင်တော့ဖာရောဤယထာမြင်းစီးသူရဲ့ဘိုးခြေပေါင်းတို့ရေလွမ်းမှုသဖြင့်တစုံတယောက်များမကြံရရတဲ့ကျွန်တော်ရုပ်ရှင်ကားကြည့်တယ်နော်ရုပ်ရှင်ကား10 commandment ဆိုတာကြည့်တယ်နောက်ဆုံးမှာအဲ့ဒီရေလွမ်းမှုတဲ့ခါမှာဖာရောဘုရင်ကဟိုးတစ်ဖက်မှာငောင်တင်းငောင်တောင်နဲ့ကြံခဲ့တယ်နော်ဒါပေမဲ့တကယ်တော့သူ့ဘာအကုန်ပါသွားတာဖြစ်တယ်ဒီမှာတစုံတယောက်များမကြံရေးတဲ့ no one no one ကျွန်တော်အင်္ဂလိပ်စာတချင်းဆိုတယ်မလား no one no one ဒါတခြားပါပြောချင်တာကဖျားကြီးတင်းတော့စစ်တိုက်လာပဲဆိုရင်အကုန်ပဲတကောင်မှမကြံအောင်စရာဘူးတင်းတိုက်ရင်တော့ဘယ်လောက်နိုင်မလဲမသိဘူးဒါပေမဲ့ဖျားခင်လှုပ်လိုက်အကုန်ရှင်းပြီးရောဆိုတော့မှန်တယ်တင်းတို့ဒီအခုဒီနေ့တွေ့တဲ့ဒီကောင်တွေတင်းတို့မမြင်တော့ဘူးလို့ဖျားခင်ပြောထားတော့ဘူးနော်အသေးကောင်တွေတော့မြင်ရပါတယ်အရှင်တွေတော့မရှိတော့ဘူးဆိုတော့ဘုရားသခင်ကသူ့ရဲ့ဂရုတော်တိုင်းလုံးဝရှင်းပြပလိုက်တယ်ဆိုတော့ဘုရားသခင်ကကျမ်းစာထဲမှာစစ်တိုက်ပေးတယ်သူ့လူမျိုးတွေကိုစစ်တိုက်ပေးတယ်ဆိုတာနေရာတချို့တွေမှာလည်းဆက်တွေ့ရဆိုတော့ကျွန်တော်နည်းနည်းလေးဆက်ဖတ်မယ်ထွက်မြောက်တရားဟောရာကျမ်းခန်းကြီး24မှာအကြောင်းမူကားတင်းတို့ဤဘုရားခင်ထာဝရဘုရားသည်ယံသူတို့ကိုစစ်တိုက်၍သူတို့ကိုကယ်တင်ခြင်းလို့ငါတင်းတို့နဲ့အတူကြွတော်မူသည်ဟုလူတို့အားပြောဆို၏ဧတီလာလူမျိုးတွေနဲ့အတူကြွချင်တာပါလေစစ်တိုက်ပေးဖို့ဖြစ်တယ်ကဲတင်ပေးဖို့ဖြစ်တယ်အာမင်အဲ့ဒီဖိုက်တာရှိမှတော့ဘာလို့သေးလို့လဲအာမင်ဖတ်ဆမ်မောတိယခန်းကြီးစက်ခွန်24မှာထာဝရဘုရားဒီဒါလန်တန်အပြင်ကဲတင်တော်မူမကြောင်းကိုဤပိယိတ်တဲ့အပေါင်းတို့ဒီတိယကြားလိမ့်မယ်အကြောင်းမူကားထာဝရဘုရားဒီစစ်မှုကိုပိုင်၍ငါတို့လက်တို့အနန္တတော်မူဖိလိတလူတို့အားဆို၏ဒါကဒါဝိဂေါလျက်နဲ့စစ်တိုက်တဲ့အချိန်မှာဂေါလျက်ဆိုတာဘာလို့လဲကိုယ်ပေလောက်ရှိတဲ့အကောင်အကြီးကြီးနော်ဗလာအကောင်တနစ်တသက်တာလုံးစစ်မှုနဲ့ကျွမ်းကျင်လာတဲ့လူဒါလန်ဒန်နဲ့လာတယ်ဒါဝိဆိုတာဟိုခြားကြိတ်ကလေးတွေဒါတော့မပါဘူးလောက်လွဲလေးတစ်ခုနဲ့ဒါပေမဲ့ခုနပြောတဲ့စကားရသာဝရဖျားဒီစစ်မှုကိုပိုင်၍ငါတို့လက်တို့အနန္တတော်မူမယ်တဲ့အာမင်ဒါဝိကဖျားတခင်ကfighter ဖြစ်တယ်ဆိုတော့ तू ကောင်းကောင်းသိတယ်အာမင်တင့်လက်ဘေးကိုငါဖြတ်မယ်တဲ့เนาะ तू ကျင်းွားတာလက်ဘေးကိုဖြတ်မယ်တဲ့ဘယ်မှာလဲဒါ तू မှာဒါတော့မပါဘူးလောက်လွဲနေဘယ်လိုဖြတ်မလဲเนาะတင့်အသားကိုငှက်တွေကိုကျွေးမယ်တဲ့မှန်ပါတယ် तू ယုံကြည်တဲ့အချိန်မှာနောက်ဆုံးဒါဂေါလျက်ရဲ့ဓာတ်နဲ့ပြန်ပြုတ်တတ်ပဲဇလန်တွေကတော့ကျွန်တော်သိပြီးသားဆိုတော့အများကြီးမပြောတော့ဘူးဒါပေမဲ့စစ်မှုကိုဖျားခင်ပိုင်းနေဆိုတော့ကောင်းကောင်းတွေ့ရတယ်ပြီးယေဟိုရှဖတ်နဲ့အကြောင်းเนาะယေဟိုရှဘက်က
600칸지20테마모아ငယ်15ကိုဖတ်ခြင်းနေထိုအခါထိုသူကအိုးယောရှဖတ်မင်းနေပြီးယူဒာပြည်သူဂျေရုရှလင်မြို့တားပေါင်းတို့နားထောင်ကြလို့ထာဝရဖခင်မိန့်တော်မူကထိုအလုံးရင်းချင်းကြောင့်မကြောက်ကြနဲ့စိတ်မပြတ်ကြနဲ့စစ်မှုဒီတင်တို့တာမဟုတ်ဖခင်တခင်တာဖြစ်၏တဲ့ဆိုဒီအကြောင်းညာလဲကျွန်တော်သိပြီးသားဖြစ်တယ်ဂျူဒာပြည်ကိုနိုင်ငံ၃နိုင်ငံအဝိုင်းတယ်လာတိုက်တယ်ယောရှဖတ်မင်းကကြောက်လွန်းလို့ဘာလုပ်မှမသိဘူးအစာရှောင်ရအောင်ဆိုခေါ်တယ်အစာရှောင်ကြတယ်အဲ့ဒီအချိန်မှာဝိညာဉ်တော်စဉ်းသက်လာပြီးတော့ဒီစကားကိုပြောခဲ့တာဖြစ်တယ်ဆိုတော့သူတို့လှုပ်လှိုင်းတယ်ဗါလဲထွက်ချီမွန်ချင်းအဖွဲတွေထွက်ချီမွန်ဖခင်ပြုမဲ့ကယ်တင်ရှင်ကိုသင်တို့ကြည့်တွားကြည့်သူတို့လှုပ်တာချီမွန်ချင်းပဲခုနကျွန်တော်တို့ပြောလို့ချီမွန်ချင်းလက်နဲ့ဆိုတာတကယ်အမှန်ပဲဖြစ်တယ်အာမင်ချီမွန်လည်းအဲ့ဒီအချိန်မှာရန်သူ၃ဖွဲ့ကနှစ်ဖွဲ့နဲ့တစ်ဖွဲ့တိုက်တယ်အဲ့ဒီတစ်ဖွဲ့စလုံးသွားတဲ့ခါမှာကျန်တဲ့နှစ်ဖွဲ့ကသူတို့အချင်းချင်းပြန်တိုက်တယ်။နောက်ဆုံးတကောင်မှမကျန်တော့ကျွန်တော်အရန်အော်ဒါလူ၃ယောက်၃ယောက်တိုက်တယ်ရန်ဖြစ်တယ်ဆိုပါတော့နေယောက်နဲ့တယောက်တိုက်တယ်ဟုတ်ပြီတယောက်ဆုံးသွားပြီအဲ့ဒီနေယောက်ကတယောက်တော့ကျန်တဲ့နေလေဟုတ်တယ်မလားအနိုင်တော့ရှိတဲ့နေလေဒါပေမဲ့ကျွန်တော်စဉ်းစားတော့နောက်ဆုံးမှာအေးမင်းနဲ့ငါနဲ့တေတော့မနေ့ကပဲကျန်တယ်1 2 3ဆိုအတူတူထိုးပြီးတေကြတယ်ဘာကြောင့်လဲဆိုတော့တရားမှမကြံဘူးတဲ့ဖះခင်လုံလိုက်ရင်အဲ့လိုကြီးနော်တရားမှမကြံဘူးဟိုကောင်ဟိုဒီဣတိလလူမျိုးတွေကသူတို့တိတိကချီးမွမ်းဖို့ပဲဓာတ်တော်မှမထုတ်လိုက်ရောလीချီးမွမ်းခြင်းနဲ့ပဲသူတို့၃ရက်လုံးလုံးအဲ့ဒီပစ္စည်းတွေတိမ့်လို့ကိုမနိုင်ဘူးပြောရှင်တာကဖះခင်ကစစ်တိုက်ပြီးပြီဆိုရင်အံ့ဩဆရာကြီးနော်အချင်းချင်းတွေလည်းပြန်ချကြတယ်နောက်ဆုံးဂျန်တဲ့နေရာ1 2 3ပြီးရောဂျန်တဲ့လူတွေကပစ္စည်းလေးတွေကိုပါလာတဲ့ဟာလေတော့တိမ့်ရုံပဲဆိုတော့ဖယားခင်လို့ရင်အရင်လာတယ်အဲ့ဒါဘာတို့ကြောင့်လဲကျွန်တော်တို့ဖိုက်တာကြီးကြောင့်ဖြစ်တယ်အာမင်သင်ရဲ့ပြဿနာကိုဖယားခင်အကောင်းဆုံးဖြေရှင်းပေးမယ်အာမင်ယုံကြည်ပါသူ့ရဲ့လမ်းပြမှုအောက်မှာအသက်ရှင်ပါအဲ့ဒီပြဿနာကဖယားခင်တိုက်ပွဲဖြစ်တယ်အာမင်ဆိုတော့ဒီမှာအရင်အားရတဲ့အချက်တစ်ခုကျွန်တော်ပြောချင်တယ်ဖယားခင်ကကျွန်တော်တို့ရဲ့ဘဝတိုက်ပွဲဖိုက်တာအနေနဲ့အဲ့ဒီတိုက်ပွဲတွေရဲ့အဖြစ်ကို तू ကြိုသိတယ်ဘာကြောင့်လဲ तू ဘယ်တော့မှစစ်မရှုံးဘူးအာမင် तू ဟာစစ်ပွဲတိုင်းကိုနိုင်တဲ့ဘုရားခင်ဖြစ်တယ်အကောင်ဆုံးသောဖိုက်တာဖြစ်တယ်အာမင် तू စစ်ရှုံးနေဆိုတာမရှိဘူးလဝကတိုင်းမှာတော့ तू နည်းနည်းအထိုးခံလိုက်တာမင်းသားအနေနဲ့လေနည်းနည်းဖောင်းဖောင်းဖောင်းဆိုတွေးတွေပါထွက်သွားတာပေါ့ဒါမှမဟုတ်အဲ့ဒါခဏပဲ၃ရက်ချင်းမှာပြန်ထားပဲဒီကောင်နှစ်ပန်းချင်းလိုက်တာသူဘယ်တော့မှစိတ်မရှုံးဘူး။ယန်သူကိုဘယ်တော့မှစိတ်မရှုံး။အဲ့ဒီဖျားခင်ကျွန်တော်တို့ဖျားခင်ဖြစ်တယ်ဆိုရင်အဲ့ဒီတိုက်ပွဲတွေအားလုံးအဖြေကိုကျွန်တော်ကြိုသိတယ်ဆိုရင်ဘာကြောက်အောင်မလဲ။အာမင်။ကြောက်ရွံ့ခြင်းကဖျားရဲ့တကူတော့ဖျားကဘာတူလဲဆိုတာကျွန်တော်မသိလို့ကြောင်းပဲဖြစ်တယ်။ဖျားနဲ့မရင်းနှီးလို့ပဲဖြစ်တယ်။ဖျားတခင်ကဘယ်တော့မှစိတ်မရှုံးဘူး။ပြောပါဦးဖျားခင်ဘယ်တော့မှစိတ်မရှုံးဘူး။အာမင်အာမင်အကယ်၍တခါတည်းရမှာမို့ကျွန်တော်တိုက်ရတဲ့အချင်းတွေရှိကောင်းရှိလိမ့်မယ်အဲ့ဒီအချင်းမှာတော့တင်းတယောက်တည်းတိုက်တာမဟုတ်ဘူးအာမင်ဖယားခင်ကတင်းနဲ့အတူတိုက်ပေးတယ်အဲ့ဒီပိုင်းတော့တိတ်မပြောတော့ဘူးဒါပေမဲ့အဓိကပြောချင်တာဖယားတခင်ကတင်းရဲ့အောင်မြင်ခြင်းဖြစ်တယ်ဘဝတိုက်ပွဲအားလုံးအတွက်အောင်မြင်ခြင်းသူ့လက်ထဲမှာရှိတယ်အာမင်သူ့ကိုယုံကြည်ပါသူနဲ့ဆက်လျှောက်ပါနံပါတ်3ချက်အငယ်4ကိုတစ်ချက်ပြန်ဖတ်ခြင်းနဲ့ဆိုပထမပါလေဖခင်ကကျွန်တော်ရဲ့ဒါရိုက်တာဘဝရဲ့ဒါရိုက်တာနံပါတ်1ကဘဝတိုက်ပွဲတွေရဲ့ဖိုက်တာတိုက်စစ်မှုကြီးဖြစ်တယ်အာမင်သူတိုက်ပေးမယ်ဟုတ်ပြီအငယ်လေးကိုတစ်ချက်ပြန်ဖတ်ခြင်းနဲ့ယေရှုပြု၍တနေ့3ငါဒီလေဖာရောပြည်စိတ်နှလုံးကိုခိုင်းပါစေသူဒီအေးသေးလာလူတို့ကိုလိုက်လိမ့်ပြီငါဒီထာဝရဖခင်ဖြစ်ကြောင်းကိုအေးကုတ်တို့လူတို့ဒီသိစေခြင်းကစိတ်လုံးလျင်အပြင်ငါဘုံပွင့်လိမ့်ပြီဟုမောရှေအားမိန်တော်မူတိုင်းထိုသူတို့ဒီပြုချာ၏ဒီမှာအဓိကဟိုဘာပြောရှင်းလဲဆိုတော့ငါဘုံပွင့်လိမ့်မယ်တဲ့ I will glorify ဒီအရာတွေအားလုံးရဲ့ရည်ရွယ်ချက်ကသူ့ဘုံထင်ရှားဖို့ဖြစ်တယ်အငယ်ဆက်ခွန်လည်းဖတ်ရအောင်ယေရှုပြပြီးတော့အငယ်ဆက်ခွန်ငါအိုးဆာငါဒီလေအေဂိုတို့လူတို့ဤနှလုံးကိုခိုင်းပါစေသူတို့ဒီလိုက်ကြလိမ့်မည်
ဖာရောဘုရင်နဲ့သူ၏ဘုရှိသဒ္ဓါမျက်စိသူတွေအားဖြင့်ငါဘုံပွင့်လိမ့်မည်တဲ့ဒီမှာလဲသူဘုံပွင့်မယ်ဆိုတဲ့စကားကိုသူရည်ရွယ်ချက်ရှိရှိနဲ့ပြောနေတယ်ဆက်ရှိကိုဆက်ဖတ်ရအောင်ထိုတော့ဖာရောဘုရင်နဲ့သူ၏ယထာများမျက်စိသူရဲ့များအားငါဘုံပွင့်တော့ခါငါဒီခြာဝရဖျားဖြစ်ကြောင်းကိုအဲဂေါ်တို့လူတို့ဒီတရားကြလိမ့်မည်ဟုမောရှေအားမိန်တော်မူ၏ဆိုတော့ဒီမှာ၃ခါတော့ရေးတွေ့တယ်နော်ဆိုတော့ဘုံပွင့်မဲ့ဆိုတဲ့စကားကတာမန်စကားမဟုတ်တော့ဘူးအချိန်ချင်းပါလာပြီဆိုရင်ဒါရည်ရွယ်ချက်ရှိရှိလုပ်နေတာဖြစ်တယ်ဆိုတော့ဖျားသခင်ကသူ့ရဲ့ရည်ရွယ်ချက်အားလုံးလှုပ်ဆောင်တဲ့မြတ်အားလုံးရဲ့နောက်မှာသူဘုံပွင့်ဖို့တတိယအဖြစ်ချင်းမွန်ချင်းဂုံပြုတ်ချင်းအလုံးစုံကသူ့အတွက်ဖြစ်တယ်ဆိုတာကိုအဲ့ဒီရည်ရွယ်ချက်နဲ့သူလုပ်နေတာဖြစ်တယ်အာမင်နောက်ဆုံးကျမ်းချက်ဖြစ်တဲ့31ကိုလည်းဖတ်ရအောင်အငယ်31ထိုတို့အဲကုတ်တို့လူတို့၌သာဝရဖျားပြုတ်တော်မူသောအမှုကိုအေးတေလာတို့ဒီမြင်၍သာဝရဖျားကိုကြောက်ရွံ့ကြ၏သာဝရဖျားနှင့်ကိုတော်ဤမောရှေကိုယုံကြည်ကြ၏ဆိုတော့နောက်ဆုံးတတိယချက်ကဘာလဲဆိုတော့ဖယားတခင်ကပိုင်ရှင်ဖြစ်တယ်အင်္ဂလိပ်လိုပြောမယ်ဆိုတော့ owner ပေါ့ဘာပိုင်ရှင်လဲဆိုတော့ဘုံတကူအလုံးစုံရဲ့ပိုင်ရှင်ဖြစ်တယ်အာမင်အဲ့ဒီဘုံလှုပ်ဆောင်ခြင်းသူဒါရိုက်တာလုပ်နေတဲ့အကြောင်းရဲ့ရည်ရွယ်ချက်သူတိုက်ပွဲကိုတိုက်နေတဲ့ရည်ရွယ်ချက်အားလုံးရဲ့ရည်ရွယ်ချက်ကသူ့ဘုံထင်ရှားဖို့ဖြစ်တယ်ဆိုတော့ကျွန်တော်တို့ဘဝတက်တာမှလည်းအခက်အခဲတွေကြုံနေတယ်ဘုရားခင်ဘုန်းတော်ထင်ရှားဖို့ပဲဖြစ်တယ်ဆုံးရှုံးသွားဖို့မဟုတ်ဘူးအာမင်ထိုဘုရားနဲ့ပဲသွားဖို့ကျွန်တော်တို့အရေးကြီးတယ်ဆိုတော့ဒီအရာမှာဗာတွေ့လားဆိုတော့ဒီစစ်တပ်တွေဒီအဖြစ်ပြက်အားဖြင့်ဣတေလာလူမျိုးတွေကလည်းလွတ်မြောက်သွားတယ်စစ်သားတွေကလည်းရန်သူတွေကလည်းဆုံးသွားတယ်ဘုရားသခင်အလုံးလုံးပြီးဆွင့်ခုနပြောသလိုတယောက်မှမကြံဘူးအကောင်းဆုံးလုံနိုင်သလိုသူလှုပ်လိုက်ပြီဆိုရင်တစ်ချက်ခုတ်နှစ်ချက်ပြက်သုံးချက်ပြက်ကျွန်တော်ဒီမှာထထဖတ်တယ်ဆိုတော့ဒီမှာခုနပြောလို့အေးတေလာလူမျိုးတွေလည်းလွတ်သွားတယ်အီဂျစ်လူတွေလည်းဆုံးရန်သူတွေလည်းဆုံးရှုံးသွားတယ်ဒါတွေမကဘူးဖခင်ရဲ့ဘုန်းတော်ကိုဖခင်ရဲ့ဘုန်းတော်ကိုသူ့လူတွေဖြစ်တဲ့အေးတေလာလူမျိုးတွေအပြင်ဒီတည်င်းကိုကြားတဲ့အနာဂတ်မှာလာတဲ့ရန်သူတွေအားလုံးကကြောက်ရွံ့တုန်လှုပ်ကြတယ်ကျွန်တော်သိတယ်နော်ယောရှုအခန်းကြီး1ကိုရောက်တဲ့အခါမှာရာခတ်ပိသဇာရာခတ်သူပြောတဲ့စကားထဲမှာဘာပဲဆိုတော့တင်းပင်လယ်နီနှချမ်းကိုခွဲဖရားရဲ့အဟာကိုကြားတဲ့အခါမှာဒီမှာဂျေရီခိုမြို့မှာရှိတဲ့လူတွေအားလုံးကကြောက်ရွံ့နေပြီတဲ့အဲ့ဒါဖရားရဲ့ဘုန်းတော်ထင်ရှားတဲ့ရာဖြစ်တယ်ဆိုတော့ဖရားခင်ကခုနပြောသလိုရည်ရွယ်ချက်ရှိရှိနဲ့အဲ့ဒီရာအားလုံးကိုလုပ်နေဆိုတော့ကျွန်တော်သုံးချက်ထဲလာလို့မရှိဘူးလာလို့ကျွန်တော်ဟိုစာတစ်ခုမှဘာဖတ်ရဆိုတော့အဲ့ဒီဖြစ်ဖြစ်အဖြစ်တစ်ချက်ခုတ်6ချက်ပေါ့ဘာလဲဆိုတော့အီတီယာလူမျိုးတွေလွတ်သွားတယ်ရန်သူတွေရေထဲမှာတည်တယ်ဖခင်ရဲ့ဘုန်းတော်ကိုထင်ရှားတယ်ပြီးခုနကျမ်းစာဖတ်တဲ့အကြောင်းထဲမှာဘာလဲဆိုတော့ဘာသိလဲဆိုတော့ဖခင်တခင်ကိုကြောက်ရွံ့ကြတယ်သူတို့ပထမကြောက်ရွံ့တာဘာလဲရန်သူကိုကြောက်တာနော်အဲ့ဒီလူတွေဒီဟာကိုမကူးခင်သူတို့ကြောက်တာရန်သူကိုကြောက်တာဒါပေမဲ့အခုဖခင်ကိုကြောက်လိုက်သူတို့ကြောက်ရွံ့ခြင်းပြောင်းသွားပြီပြီးဖခင်တခင်ကိုယုံကြည်လာကြတယ် believe god ပြီးတော့မောရှေကိုယုံကြည်လာတယ်ဆိုတော့ကျွန်တော်ဘာပြောချင်လဲဆိုတော့ဖခင်တစ်ချက်တည်းနဲ့6ချက်လောက်ပြည့်အောင်သူလုပ်တာ amen ဆိုတော့ကျွန်တော်တက်တာမှာအဲ့ဒီနမိတ်လက္ခဏာကိုတွေးချင်တယ်ဆိုရင်ဖခင်နဲ့သွားပါအဲ့ခက်ခဲကိုဖခင်ပေးတွေ့လိမ့်မယ်အာမင်ဒါပေမဲ့အဲ့ဒီခက်ခဲပြဿနာဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ဖြစ်တယ်အာမင်ဘယ်လိုနမိတ်လက္ခဏာတွေကျွန်တော်မသိဘူးအရင်စိတ်လို့ရှားနေတယ်ပြဿနာကြီးလေလေနမိတ်လက္ခဏာကြီးလေလေဖခင်ဘုန်းတော်ထင်ရှားလေလေပဲဖြစ်တယ်အာမင်ထို့ဖခင်နာမတော်တာယေဘုန်းကြီးပါစေဆိုတော့ဖခင်ရဲ့ဘုန်းတော်နဲ့ပတ်သက်ပြီးတော့နည်းနည်းပြောမစွင်ဟေရှာယ20ဟေရှာယ40နှစ်အငယ်10မှာငါဒီသာဝရဖျားဖြစ်ငါထိုနာမဒီငါနာမဖြစ်ငါဘုံကိုအခြားသောသူအား၎င်းငါအတေကိုရုပ်ထုစင်ထုတော်အောင်ငါမပေးတဲ့ပြောချင်တာသူ့ရဲ့ဘုံကိုဘယ်သူနဲ့မှသူမแชร์ဘူးသူမဝင်ကသူ့အတွက်ပဲအာမင်အဲ့ဒီဘုံကသူပဲဖြစ်တယ်ပြီးတော့
sorry ဗျာဒိတ်ခန်းကြီး၄ငယ်၁၁မှာဘယ်လိုရေးထားလဲဆိုတော့အိုထာဝရဖျားကိုတော်ဒီခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့ဒီအလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြ၏ထို့ကြောင့်ကိုတော်ဒီဘုံအသေးတကိုယ်တော်ကိုခံစားထိုက်တော်မူ၏ရှောက်ဆို၍ပလင်တော်ရှိ၌မိမိတရဖူများကိုခြားထားကြ၏ဖယားတခင်ကဘုံတရေအလုံးစုံကိုထိုက်တန်တယ်ဘာကြောင့်လဲအရာခတ်သိမ်းကိုဖန်ဆင်းတဲ့ရှင်ကသူဖြစ်လို့ပဲတခါတည်းမှာတော့ဖယားရဲ့ဘုံကိုကျွန်တော်တို့မတိမတာလူချင်းတဲ့အချိန်လို့ရှိတယ်အာမင်ဒါပေမဲ့ဖယားကဒီနေ့ပြောနေတယ်အဲ့ဒီဘုံကငါ့အတွက်ပဲအာမင်ငါ့ကိုလာမရှုံးနဲ့ဆိုတော့ပြောကုန်ပြောမျိုးပေါ့နော်ဆိုတော့ထားပါတော့တမိုင်းမှာအင်မတန်ပကြီးဆွဲတော်တဲ့လူတယောက်ရှိတယ်။သူ့နာမည်ကလီယိုနာໂດ ဒဗင်လီယိုနာໂດ ဒဗင်စီဟုတ်တယ်နော်။ဆိုတော့တမိုင်းမှာသူပါဆွဲခဲ့လဲဆိုတော့ The Lost Supper ဆိုတဲ့နောက်ဆုံး The Last Supper The Last Supper The Lost Supper တူတူပဲတင်ပါဆိုတော့အဲ့ဒီပုံကိုသူဆွဲခဲ့တယ်နော်။အဲ့ဒါနာမည်ကြီးတစ်ခု။အဲ့ဒီထက်နာမည်ပိုကြီးတာပါလဲဆိုရင်တော့ Mona Lisa အပြုံးဆိုတာလေနော်။ဆိုတော့အခုချိန်ထိကျွန်တော်တိပဲ။ဆိုတော့အဲ့ဒီဆွဲတဲ့ချိန်က1960နဲ့1962ခုနှစ်ဖြစ်တယ်ဆိုတော့အဲ့ဒီမိုနာလီဇာရဲ့တန်ဖိုးကဘယ်လောက်ရှိလဲဆိုရင်ဒေါ်လာတန်း100ရှိတယ်အဲ့ဒီပုံတစ်ပုံတည်းကိုအခုခင်းနဲ့တွက်မယ်ဆိုရင်ねဒေါ်လာ800တန်း800ကျော်ကနေ1000ကျော်မယ်လို့ပြောတယ်ဆိုတော့အဲ့ဒီလောက်တန်ဖိုးကြီးတဲ့ drawing ပေါ့ဆွဲတာတော့မရှိလောက်ဘူးထင်တယ်ဆိုတော့အဲ့ဒီအမတန်လှပပြည့်စုံကောင်းမွန်နေတဲ့ပကြီကားတစ်ချက်ကိုကျွန်တော်တို့ကဒီမှာရှေ့တယောက်ယောက်ကသွားပြီးတော့ဟာဒီနေရာလေးတော့လိုဦးမယ်ထင်တယ်ဆိုပြီးတော့သွားပြီးတော့ကွတ်မယ်ဆိုရင်ဘာဖြစ်သွားမလဲအဲ့ဒီတန်းပေါင်းများစွာတန်တဲ့ပြီးပြည့်စုံလာပနေတဲ့ပကြီကတန်ဖိုးကျသွားမှာဖြစ်တယ်ပျက်စီးသွားမှာဖြစ်တယ်ဘာကြောင့်လဲ तू ကပြည့်စုံနေပြီမလိုတော့ဘူးဆရာလာမလုံးနဲ့ဘယ်သူမှဆရာမလုံးလဲနော်တန်းတေးချလုံးလို့တန်းနဲ့ချီပြီးဝယ်နေတာဆိုရတယ်လို့ပဲဖယားတခင်ရဲ့လှုပ်ဆောင်ခြင်းအလုံးကပြည့်စုံနေပြီကျွန်တော်တို့ဆရာသွားလို့မဟုတ်ဘူးသူ့ရဲ့ဘုန်းကိုသွားခိုးဖို့မဟုတ်ဘူးအာမင်အစလည်းသူပဲစီမံတယ်အလယ်မှာလည်းသူပဲတိုက်ပွဲဝင်ပေးတယ်အဆုံးမှာလည်းသူပဲဘုန်းထင်ရှားဖို့သူရည်ရွယ်ချက်ရှိရှိနဲ့လှုပ်ဆောင်နေတာဖြစ်တယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့နားလည်ဖို့အရန်ရည်ကြီးတယ်ဆိုတော့ဒါရိုက်တာမြန်မာကဒါရိုက်တာတွေနဲ့စင်စားကြည့်မယ်ဆိုရင်ဒါရိုက်တာလည်းလုပ်တယ်မင်းသားလည်းလုပ်တယ်ဥပမာဆိုရင်ကျော်ဟင်းတို့နော်ဇာကနာတို့ဘယ်သူတွေရှိအောင်မလဲကျော်သူတို့ဟုတ်မထင်တယ်နော်ဒါရိုက်တာလုပ်တယ်မင်းသားလည်းလုပ်တယ်ဇကာထဲမှာလည်းသူတို့ fighting တွေချတယ်ဟုတ်တယ်နော်ဆိုတော့အဲ့ဒါတော့ဥပမာအနေနဲ့ပြတာပါမင်းသားမြန်မာကားတွေကြည့်မယ်ဆိုတော့မင်းသားနဲ့မင်းသားရည်စားရှိတယ်အဲ့ဒါရန်သူတွေကလာပြီးတော့ဘာညာကြီးကွာလို့တော့သူကသွားကဲတယ်အဲ့ဒီအချိန်မှာမင်းသားတော်တော်လေးအထုတ်ခံတေခဏီနီမှာမလုပ်လိုက်ရဲတွေရောက်လာပြီးတနက်နဲ့တာပြီးသွားဆိုတော့ငငယ်တော့ရဲကိုကိုတို့ရဲမင်းပိုင်တို့ပုံစံနာမတူတာဒီဇိုင်းတွေပဲဖယားတခင်ကအဲ့ဒီလိုဒါရိုက်တာတော့မဟုတ်ဘူးသူရဲ့လှုပ်ဆောင်မှာအင်မတန်အော့ဖ်စာကောင်းတယ်အာမင်ညီမကဒါရိုက်တာတွေတော့ကျွန်တော်ရန်တည်နေပြီဆိုတော့ဒါရိုက်တာကသူကိုယ်တိုင်ရေးဆွဲရုံမကဘူးသူကိုယ်တိုင်မင်းသားဝင်လုပ်တယ်နောက်ဆုံးအဲ့ဒီမင်းသားကသူ့ဇကာအဖြစ်သူ့အော်စကာဆုအကယ်ဒမီဆုကိုသူကိုယ်တိုင်ယူတယ်ဖြစ်တင်လာတာ yes or no ဖြစ်တင်ပါတယ်နော်ဘာကြောင့်လဲသူကိုယ်တိုင်ရေးတာ哦သူကိုယ်တိုင်အနာခံတယ်တိုက်ပွဲဝင်တာ哦သူပဲအော်စကာဆုရတဲ့နေလေဟောချကုန်ပြီစိတ်လှုပ်ရှားလို့ဆိုတော့ပြောချင်တာကဖယားတခင်ရဲ့နေရာကိုကျွန်တော်တို့သိဖို့အရေးကြီးတယ်။အဲ့ဒီနေရာကိုကျွန်တော်သိမယ်ဆိုရင်ကျွန်တော်တို့မှာဘာမှပြဿနာမရှိဘူး။ Stand still. Amen. ဖယားပေးတဲ့ scheduling ချင်းကိုကြည့်နေုံပဲ။ချီးမွမ်းနေုံပဲ။ Hallelujah. ဒါနဲ့ပဲကျွန်တော်အောင်မြင်နေတာဖြစ်တယ်။ကျွန်တော်အောင်မြင်ချင်းဒါပဲ။ဖယားလမ်းပြမှုခါယူသူနဲ့သူတက်ရှင်တိုက်ပွဲတွေအားလုံးကိုဖယားခင်တိုက်ပြီးတော့မှဖြစ်တယ်။အစအလယ်အဆုံးအားလုံးကိုတိုက်ပေးတဲ့ဘုရားခင်ကကျွန်တော်တို့ရဲ့ဘုရားခင်ဖြစ်တယ်ဆိုတော့တိကောအခန်းကြီး30:31မှာဗာရေးလာဆိုရင်တင်းတို့ဒီတဲ့စားတော်လောက်ကောင်တောက်တော်လောက်ကောင်မိတဲ့အမှုကိုပြုတ်တော်လောက်ကောင်ဘုရားဤဘုံတော်ကိုထောက်၍ခတ်သိမ်းသောအမှုကိုပြုကြလောတဲ့
ဆိုတော့ဒီနေ့ကျွန်တော်တို့လှုပ်ဆောင်ကြပါလေဖခင်ရဲ့ဘုန်းတော်ကိုထောက်ဖို့အရာရာအသက်ရှင်တိုင်းစားတော့ဘာပဲလုပ်လို့အော်ဒါကဖခင်ဘုန်းတော်ထင်ရှားဖို့ဖြစ်ပါစေဆိုတဲ့နှလုံးသားနဲ့အသက်ရှင်ဖို့ပဲဖြစ်တယ်အာမင်ကျွန်တော်မှဘာမှကြီးကြီးမှပြဿနာမရှိဘူးအဲ့ဒီဖခင်ကိုအတိမအဲ့ဒီဖခင်နဲ့သွားအဲ့ဒီဖခင်ရဲ့လမ်းပြမှုခံယူဖို့အာကျွန်တော်တို့ဘဝရဲ့ပန်းတိုင်ပဲဆိုတော့ခုနအစားကျွန်တော်မေးခဲ့တဲ့မေးခွန်းလေးဘာကြောင့်ကျွန်တော်အသက်ရှင်ခြင်းကဘာလဲရည်ရွယ်ချက်ကဘာလဲဘာကြောင့်ဒီမှာလာမွေးဖွားနေတာလဲဘာကြောင့်ဒီလိုခက်ခါမှာအသက်ရှင်နေရတာလဲမိသားစုတွေမှာလို့ပြဿနာတွေရှိတာလဲကြုံနေရတာလဲမပြီးနိုင်တော့ဘူးခဲ့ပြီအဲ့ဒီအလုံးရဲ့ရည်ရွယ်ချက်ကဘာလဲခုနကျွန်တော်တို့ပြောခဲ့သလိုပဲအစကိုပြုပေးတဲ့ဘုရားခင်အလယ်မှာလည်းဘုရားခင်အဆုံးမှာလည်းဘုရားခင်ဖြစ်တယ်ပထမဆုံးဖတ်တဲ့ကျမ်းပိုက်ခတ်သိမ်းသောအရာတို့ဟာကိုရော့အခြေက၎င်းကိုရော့အားဖြင့်၎င်းကိုရော့အဖို့၎င်းဖြစ်ကြ၏ကဘာအဆက်ဆက်ပုံတော်ထင်ရှားစေတည်း။ Amen. ဆိုတော့ to the right တာ to fight တာ to owner ချီးမွမ်းချီး Oscar ဆုပိုင်ရှင်တာ to ပဲဖြစ်တယ်။ Amen. ဆိုတော့ဖခင်ရဲ့အကြံစီဖခင်ရဲ့လှုပ်ဆောင်ချက်ကိုကျွန်တော်သဘောပေါက်မယ်ဆိုရင်ကျွန်တော်အသက်တာမှာပေါ့ပါစွာနဲ့အသက်ရှင်နိုင်မှာဖြစ်တယ်။ဘယ်လိုပဲပြဿနာပဲလာလာကျွန်တော်မကြောက်တော့ဘာကြောင့်လဲ to တိုက်ခိုက်ပေးမယ်။ Amen. ဘယ်လိုပဲနားမလည်နိုင်တဲ့အကြောင်းအရာကိစ္စမရှိဘူးဖះမတိတာပါတကူမှမရှိဘူးသူရဲ့ဇညွန်းထဲမှာကျွန်တော်တို့ပါဝင်နေတာဖြစ်တယ်သူကတော့မင်းသားပေါ့ကျွန်တော်ကတော့ဇက်ပို့ပေါ့နော်ဘယ်နဲ့ပန်ပိုးဒါလည်းပါဝင်ခွင့်ရတာလည်းမနေပါဘူးအာမင်ဒါပဲမင်းသားကိုမင်းသားနေရာမှာပေးတတ်ဖို့ပဲကျွန်တော်အရေးကြီးတာဖြစ်တယ်အာမင်ချီးမွမ်းခြင်းလုံးစုံဂုဏ်ပြုခြင်းလုံးစုံကဘာဆက်ဆက်ထိုးပြခင်တာရခံဆိုင်ပါစေအာမင်အားလုံးမတည့်ရအောင်ကျေးဇူးချီးမွမ်းရအောင်တခြင်းနှစ်ပုတ်ဆိုခြင်းနဲ့ပရမကချီးမွမ်းခြင်းလည်းနဲ့ခုနကဆက်ရအောင်အာမင်ကျွန်တော်လှုပ်ရှားတခြားမရှိဘူးချီးမွမ်းဖို့ပဲအာမင်နောက်ဆုံးအနေနဲ့အရှိကိုလာရှင်တဲ့လူတွေလာခဲ့ပါထိုထိုက်တန်တဲ့ဖခင်ကိုချီးမွမ်းရအောင်ဟာလေလုယာဟာလေလုယာထိုဖခင်ကိုပူတိလေးလေးပိုရရင်းနှီးလေးလေသူရဲ့တကူတော့သူရဲ့အကြံစီတော့ပိုရမြင်တွေ့လေးလေးဖြစ်တယ်အာမင်ကျွန်တော်တက်တာမှာတခြားလှုပ်ရှားကြီးမားမရှိဘူးထို့ဖျားနဲ့သွားဖို့ချီးမွမ်းဖို့ဒါကျွန်တော်တို့အောင်မြင်ခြင်းဖြစ်တယ်ချီးမွမ်းရအောင်ဟိုချီးမွမ်းခြင်းလည်းနဲ့ရန်သူရီတော့ရှုံးနေသွားတဲ့အဆုံးနေတဲ့ချီးSit down.
ဘုံနဲ့ဆက်ပြီးတော့ကိုကိုရအောင်ကိုတော်ဒီကျွန်တော်ရဲ့အနာမှာစင်ရှိနေတယ်ကျွန်တော်မမြင်နိုင်လဲကျွန်တော်မမြင်နိုင်လဲကိုတော်ဒီကျွန်တော်ရဲ့အမြဲတမ်းသူရှိနေတယ်ကိုတော်ဒီကျွန်တော်Oh, Lord, it's a name, a name, a sin, she, name.
ကျွန်ုပ်မမြင်နိုင်လေကျွန်ုပ်မမြင်နိုင်လေကိုတော်သည်ကျွန်ုပ်နဲ့အမြဲတမ်းသူရှိနေတယ်ကိုတော်သည်ကျွန်ုပ်ကြားပြင်းစင်ထားတော်အရာများကျွန်ုပ်နာမလဲတိုင်းလေနောက်ဆုံးတစ်ခေါက်ဆိုရအောင်ကိုတော်သည်Jesus tiene la onda Go Lord it's a no Yeah Nama Asishi Nere Chino Minayle Go Lord it's a no Nere Chushi Nere Go Lord it's a noIn sin ta do ya mya Cheno nam le nai le Kuro di akong song chan si le Alung cheno le titiku myo le Phaya shin ha cheno atit ta twet Lan nyun pi toညွန်ချာပြီးတော့ director ဖြစ်ပါတယ်ကျွန်တော်သူ့ရဲ့သားသမီးတွေရဲ့အသက်တာမှာတွေ့ကြုံနေရသောပြဿနာအလုံးစုံအတွက်တိုက်ခိုက်ပြီးတော့ကျွန်တော်တို့ရဲ့ fighter လည်းဖြစ်ပါတယ်ဒါဒီအားလုံးကသူ့ရဲ့ဘုန်းတော်ထင်ရှားခြင်းသူ့ရဲ့နာမတော်ချီးမြှောက်ခြင်းရှိဖို့အတွက်အသက်တာမှာဖခင်ရှင်ပြင်ဆင်တာဖြစ်ပါတယ်ဒါကြောင့်အလုံးစုံကိုတည်တော်ဖခင်အကောင်ဆုံးကြံစီပြတော်ဖရာပြတယ်အာလုံးခဏတော့ကြည်စုတော်ချီးမွမ်းဆုတောင်းကြရင်သူကိုချီးမွမ်းတော်မနာပြုကြကိုတော်ကြည်စုတင်တယ်သာသမီတို့နားမလည်နိုင်တော့အရာမြောက်များစွာတက်တာ၌တွိတ်ကြုံနေရတော်လဲခတ်သိမ့်တော်အရာတို့၌ကိုတော်ဒီနှွန်ချတော်သူကိုတော်ဒီတာဒါရိုက်တာဖြစ်လေကိုတော်မတိပဲဖြစ်တော်အရာတစ်ခုမှမရှိတော့ကြောင့်ကြည်စုတယ်ကိုတော်နာမတော်ကိုချီးကိုယ်တော်မျက်မှောက်၌ဖြစ်နေတော်ရာမြတ်တာဖြစ်ပါတယ်။သာသမီတို့အနေနဲ့အလားကကိုနားမလည်နိုင်ဘူး။ယခုပြဿနာကိုလည်းသာသမီတို့နားမလည်နိုင်တော်လဲပဲ။သာသမီတို့ဘုလုံးမှာကောင်းဆုံးချမ်းရှိတော်ဖရာ။အိုးကိုတော်သာသမီမြတ်တဲ့အကောင်းဆုံးပြင်ဆင်ပြီးတော်ဖရာပြီးတော်ကြောင့်ကြည့်။ပြင်ဆင်ပြီးတော်ရာမြတ်တဲ့ယေရှုတည်း။အိုးအသက်တာ၌သာတိတဘောအပြင်သာသမီတို့မယင်ဆိုင်နိုင်တော့ရာများလောကပြဒနာခက်ခဲများအလုံးစုံအတွက်လေကိုတော်ဒီတာလင်းစစ်ကိုတိုက်ပြီးတော့ဖရာဣတိလလူမျိုးတို့ဘူးလုံးကစီအလုံးစုံကိုတိုက်ပြီးလေအောင်မြင်ခြင်းကိုပြေယုံတာမကကတိတော်နိုင်ငံတည်းထိပူဆောင်ပြီးတော့ဖရာရှင်ဒီနေ့ထိသာသမီတို့ကိုလေကိုတော်ရဲ့လက်တော်နဲ့ပူဆောင်လေအခက်ခဲပြဒနာလုံးစုံတို့အတွက်အစဉ်ဖြည့်ရှင်းပြီးတော့ဖရာပြီးတော့ကြောင့်ကျေးဇူးတင်ပါ၏ဖာတာသမီတို့အတ္တတာဖြင့်ကိုရောဘုံတို့ထင်ရှားဖို့ဖြစ်ပါစေ။ကိုရောနှုတ်ကပဒေါ်လာတဲ့တိုင်းစာတော်၎င်းတောက်တော်၎င်းဘေးအမှုကိုပြုသည်မဆိုဖယားဘုံတို့ထင်ရှားဖို့တာလင်ပြည့်စုံ။အာမင်။ဖဖယားရှင်ကျွန်တော်ကျမတို့ရဲ့အတ္တတာ၌ဘေးအမှုကိုပြုသည်မဆိုကိုတော့ဘုံတို့ထင်ရှားဖို့တာလင်တန်ရှင်းတော်ဝိညာဉ်တော်ဦးဆောင်ပါ။ထွေရောက်ကိုနားလဲတပေါ်ပောက်လျက်လောကတ္တတာတည့်ရှင်းတော်ခါ၌လေရဲရင်စွာရှောက်လန်းရတော်ခွင့်အောင်မင်းစွာဖြတ်တဲ့နိုင်ရတော့ခွင့်ကိုဆက်လက်ပြင်ဆင်ပြီးတော့မယ်ဖြစ်တော့ကြောင့်ကျေးဇူးတင်တယ်။ဖဖယားရှင်ဒီနေ့ဆံမောင်မောင်အဖင်ကိုတော်ဖွင့်ပြတော့နှုတ်ကပတော်တည်တနာအတွက်ကျေးဇူးတင်တယ်။ဆက်လက်ရွေးဆရာကိုလည်းဘေးတိတ်ပါ။သူရဲ့တတောက်ကိုဆက်လက်လမ်းပြပဲ့ပင်လေကိုတော်ဘုံတော်ထင်ရှားဘူးလို့မှသူ့ကိုဆက်လက်ချီးမြှောက်တော်မူပါ။နည်းနည်းတော့ကိုရဲ့ဂျန်စီကိုတော်ရဲ့ဂျန်စီကိုဖွင့်ပြလေပြန်လေဝင်ငှလျက်မြောက်များစောတော့သူတို့ဘုလုံးကခွန်အားရစီရနဲ့ဖယားလူတို့နဲ့ကြံစီတော့ကိုနားလည်နိုင်ဘုလုံးကဟောပြောနိုင်ရတော့ခွန်ကိုလည်းဆက်လက်ပြင်ဆင်ပေးပါယနေ့ဖျားချောင်းကိုလာရောက်ကြတော့တာသမီးမိမြတာတာသမီးရောက်တိုင်းတာမကအွန်လိုင်းအနေပါဝင်တော့သူအရောက်တိုင်းပေါ်၌ဒီနေ့ကိုတော်ပြောတော့စကားများအပြင်အသက်တာ၌ဆက်လက်ပဲ့ပြင်လေခွန်အားဖြစ်စီတော့မူပါဒီဆောက်စီအားဖြစ်စီတော့မူပါအထူးသဖြင့်ယုံကြည်သူများအတ္တတာဖယားဘုံတော်ချင်းရှောက်ဖို့ဖြစ်တဲ့ကြောင်းကိုရောအကျံစီတော်ကိုဆက်လက်နားလဲစီတော်မူပါဂျေဇုတင်ပါ၏ချီးမွမ်းခြင်းချီးမြှောက်ခြင်းဘုံတော်အလုံးစုံတို့ကိုကိုရော၌ပြည့်ရလျက်
ကျေးဇူးရှင်ယေရှုတော်နာမတော်မြင့်၌ကြီးစွာသောဘုန်းကိုချီးမွမ်းလေဆုတောင်းစကားနာကြပါれဖာဖျားရှင်အာမင်အာမင်ရောက်တိုင်းဖျားရှင်ထူကောင်းကြီးပြပါစေ။